ယုံကြည်ခြင်းကကျမတို့ဘဝမှာမရှိမဖြစ်လိုအပ်တဲ့အရာဖြစ်တယ်။ကျမ်းစာဒီလိုပြောတယ်ယုံကြည်ခြင်းမရှိရင်ဘာမှမတင်မတတ်နိုင်။ယုံကြည်ခြင်းမရှိလို့မရဘူး။ယုံကြည်ခြင်းမရှိရင်ဖခင်ရဲ့စိတ်တော်နဲ့မတွေ့နိုင်။ယုံကြည်ခြင်းမရှိရင်ကယ်တင်ခြင်းမရနိုင်။ယုံကြည်ခြင်းမရှိရင်အနာရောဂါငြိမ်းခြင်းဆိုတာမဖြစ်နိုင်။ယုံကြည်ခြင်းမရှိရင်အောင်မြင်ခြင်းဆိုတာမရှိဘူး။ယုံကြည်ခြင်းမရှိရင်သေရင်တော့မှကျမတို့ကသာရအသက်ရမှာမဟုတ်။ဒါကြောင့်မလို့ကျမတို့ကယုံကြည်ခြင်းကကျမတို့ရဲ့အသက်တာမှာမရှိမဖြစ်လိုအပ်သောအရာတစ်ခုဖြစ်တယ်။ယုံကြည်ခြင်းကမရှိလည်းရပါတယ်။ကိစ္စမရှိပါဘူးဆိုရရမဟုတ်ဘူး။ယုံကြည်ခြင်းနဲ့ကျမတို့ကလမ်းလျှောက်နေတဲ့သူတွေဖြစ်တယ်။Hallelujah. အဲ့တော့ယုံကြည်ခြင်းရှိတဲ့သူတွေကသာလေကမ္ဘာပေါ်မှာကြီးမားတဲ့အမှုတွေကိုပြုနိုင်တဲ့သူတွေဖြစ်တယ်။အဲ့တော့ယုံကြည်ခြင်းမရှိရင်ကျမတို့ကဘာမှမြေကြီးမှာလုတ်သွားနိုင်တဲ့သူတွေဖြစ်မှာမဟုတ်။လူကျိုးတွေကပြောတယ်ကျွန်တော်အဖေကကျွန်တော်ကိုမထောက်ပံ့လို့ကျွန်တော်ကကောင်းမွန်တဲ့ပညာရေးသင်ခွင့်မရခဲ့လို့ကျွန်တော်ကသူ့လိုမျိုးခွင့်ရမရလို့တကယ်တော့မဟုတ်ပါဘူး။ယုံကြည်ခြင်းမရှိတဲ့အတွက်ကြောင့်မလို့ကျမတို့ကြီးမားတဲ့အမှုတွေမပြုနိုင်တာဖြစ်တယ်။ကမ္ဘာပေါ်မှာကြီးလိုက်ပါကြီးမားတဲ့အမှုတွေကိုပြုတဲ့သူတွေကိုကြီးတဲ့အခါမှာသူတို့ရဲ့အထင်းမှာသူများနဲ့မတူတဲ့ယုံကြည်ခြင်းရှိတယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲ့တော့ယုံကြည်ခြင်းရှိတဲ့သူဟာအမြဲတမ်းကြီးမားတဲ့အမှုတွေပြုတဲ့သူဖြစ်လာမိတ်ဆွေသင်လည်းပဲကြီးမားတဲ့အမှုပြုခြင်းနဲ့ဆိုရင်ယုံကြည်ခြင်းရှိတဲ့သူဖြစ်ပါစေကျမဆူတောင်းတဲ့လူတော်တော်များများကနော်ဆူတောင်းတိုင်းလည်းပဲထိုးဖောက်မှုရကြတာမဟုတ်ဘူးဘာကြောင့်မလဲဆိုအချို့တွေကယုံကြည်ခြင်းမရှိတဲ့အတွက်ကြောင့်မလို့ဆူတောင်းပေမဲ့အနာဟိပေါင်းများစွာသာသူတို့ဖခင်မျက်မှောက်တော်မှာကုံသွားပေမဲ့လည်းဘာမှမဖြစ်လာဘူးဆိုတာတွေ့ရတယ်အဲ့မယုံကြည်ခြင်းရှိတဲ့သူတိုင်းကတော့ကြီးမားတဲ့အမှုပြုတဲ့သူတွေဖြစ်လာတယ်ဆိုတော့ကျမတို့တွေ့ရHallelujah Hallelujah သင်ယုံကြည်ခြင်းရှိရင်ဆုတောင်းမယ်သင်ယုံကြည်ခြင်းရှိရင်ခြေလန်းလန်းမယ်အဲ့ဒီအခါမှာကြီးမားတဲ့အမှုတွေကိုလုပ်နိုင်တဲ့သူဖြစ်လာလိမ့်မယ်ဒါပေမဲ့ယုံကြည်ခြင်းကကျမတို့ဘဝမှာမရှိမဖြစ်လိုအပ်တယ်အဲ့ဒီယုံကြည်ခြင်းဆိုတာကဖခင်သခင်အပေါ်မှာထားတဲ့စိတ်ချမှုတစ်ခုဖြစ်တယ်အဲ့ယုံကြည်ခြင်းရှိခြင်းဆိုတာကတော့ကျမတို့ဘာမှမြင်ရတယ်လေဆိုဖခင်အပေါ်မှာကျမတို့ဘလိုမျိုးတဘောထားလေးဆိုတဲ့အရာပေါ်မှာတွားပြီးတော့မြင်ရတယ်။အာဗြဟံကိုကြည့်ပါ။အာဗြဟံကိုတရက်မှာဘုရားသခင်ပြောတယ်။အာဗြဟံသင်နေတဲ့ပြည်ကနေပြီးတော့ထွက်လာခဲ့လို့ပြောတဲ့အခါအာဗြဟံကဘုရားသခင်ကိုမေးခွန်းအများကြီးပြန်မေးပါ။ဘုရားသခင်ကိုသူစိတ်ချတယ်။ဒါကြောင့်မို့လို့သူနေတဲ့ပြည်ကနေထွက်လာခဲ့တယ်။ဒါတကယ်တမ်းတော့ထူးဆန်းတဲ့လုပ်ရတစ်ခုဖြစ်တယ်။လူတယောက်အနေနဲ့သူအသားကျတဲ့နေရာသူနေနေကြနေရာကနေထွက်လာဖို့ဆိုတာအများကြီးအင်အားစိုက်တော့အများကြီးစဉ်းစားရပါတယ်။ဒါပေမဲ့အာဗြဟံကယုံကြည်ခြင်းရဲ့ဖခင်ဘာကြောင့်ဖြစ်လာတယ်လဲဆိုတော့သူကဖခင်သခင်ကိုစိတ်ချတဲ့အတွက်ကြောင့်မလို့ဖခင်အပေါ်မှာ confidence ရှိတဲ့အတွက်ဖခင်သခင်ကပြောရင်ဘယ်တော့မှမလွဲဘူး။ဖခင်သခင်ကပြောရင်ဘယ်တော့မှမမှားဘူးဆိုတော့စိတ်ချမှုရှိတဲ့အတွက်ကြောင့်အာဗြဟံသူ့ရဲ့နေရင်ပြည်ကနေထွက်လာအဲ့ဒီအတွက်ကြောင့်ဘုရားသခင်သူ့ကိုယုံကြည်ခြင်းရဲ့ဖခင်လို့ခေါ်တယ်ဘုရားသခင်ကသူ့ကိုလူမျိုးကြီးရဲ့ဖခင်ဖြစ်စေတယ်ဟာလေလုယကြီးမားတဲ့အမှုတွေအာဗြဟံပြုလာနိုင်တယ်ဒါသူ့ရဲ့ဘုရားပေါ်မှာထားတဲ့ confidence ကြောင့်ဖြစ်တယ်အဲ့ဘသူတွေကယုံကြည်ခြင်းအားကြီးလိမ့်မလဲဆိုတော့ဘုရားသခင်ကိုစိတ်ချတဲ့သူတွေရိုးလေးပါပဲယုံကြည်ခြင်းဆိုတာအရင်ခက်ခဲတဲ့အလုပ်တစ်ခုမဟုတ်ပါယုံကြည်ခြင်းဆိုတာဖခင်အတန်ကိုကြားပြီးတော့အဲ့ဒီအတန်ကိုစိတ်ချတာဖြစ်တယ်ဟာလေလုယာဖခင်သခင်ကိုမိတ်ဆွေစိတ်ချရဲဆိုတဲ့ယုံကြည်ခြင်းကြီးတဲ့သူဖြစ်လာလိမ့်မယ်အာမင်အဲ့တော့ယုံကြည်ခြင်းကလူအနေနဲ့မတက်နိုင်တဲ့အရာတွေကိုဖခင်သခင်တက်နိုင်တယ်လို့စိတ်ချခြင်းဖြစ်တယ်ရှင်လူကာခရစ်ဝင်ခန်းကြီး18အငယ်29မှာကိုတော်ကလည်းလူမတက်နိုင်သောအမှုကိုဖခင်သခင်တက်နိုင်တော်မူသည်ဟူမိန်တော်မူ၏ဘယ်နှစ်ယောက်သိလဲကျွန်တော်တို့လူတွေအနေနဲ့မလုံနိုင်တဲ့အရာကိုဖခင်သခင်လုံနိုင်တယ်ဖခင်သခင်လုံနိုင်တာကိုသင်စိတ်ချခြင်းကယုံကြည်ခြင်းဖြစ်တယ်အသင်ရဲ့ခြေနေတဲ့သင်ဥမာဆိုပါစို့ဒီနေ့မှာသင်သွာလာလှုပ်ရှားတယ်သင်ရဲ့အသက်တာမှာကြုံရတဲ့ခက်ခဲတွေရှိရပြဿနာတွေရှိလူအနေနဲ့မဖြေရှင်းနိုင်ပေမဲ့သင်ဖရားသခင်ကိုရောတတ်နိုင်တယ်လို့ယုံကြည်တာကိုရောတတ်နိုင်တယ်လို့စိတ်ချတာသင်ရဲ့ယုံကြည်ခြင်းဖြစ်တယ်အဲ့တော့ဖရားသခင်တကြောင်မို့လို့ယုံကြည်ခြင်းရှိတဲ့သူတွေသဘောကျတယ်ယုံကြည်ခြင်းရှိတဲ့သူတွေကအမြဲတမ်းဖရားသခင်ကိုဖရားနေရာမှာထားတဲ့သူတွေဖြစ်တယ်လူချို့တွေကဖရားသခင်ကိုဖရားနေရာမှာမထားငါလုံးမရမယ်ငါကြိုးစားမရမယ်ဆိုရအတွေးခွန်နဲ့သွားတဲ့အခါမှာဖရားသခင်လှုပ်ချင်တဲ့လောက်ကြီးမားတဲ့အမှုတွေလှုပ်လို့မရဖရားသခင်ကြီးမားတဲ့အမှုတွေကိုလှုပ်ချင်တယ်ဖရားသခင်လူမတက်နိုင်တဲ့အမှုတွေကိုလှုပ်ချင်တယ်ပြောမှဖရားသခင်ငါမတက်နိုင်တဲ့အမှုတွေကိုလှုပ်ချင်တယ်အမေအဲ့တော့ကျမတို့မှာသူ့ကိုစိတ်ချတဲ့နှလုံးသားလိုအပ်တယ်။ငါမလုံနိုင်ဘူးဒါပေမဲ့ဖရာသခင်လုံပေးမယ်။ဖရာသခင်ပြောတယ်ဆိုရင်ဖြစ်ကိုဖြစ်လာမယ်။ငါဘက်ကနေလုံရမယ့်အလုပ်ကစိတ်ချစွာနဲ့လုံလိုက်ဖို့ရန်အတွက်ပဲ။ဖရာပြောလာတာကိုစိတ်ချစွာနဲ့
Nagan like poyan drove. Hallelujah. Ame, Elimut, they at the Payad King of Payan Nia Matare. Namatan, I'm a Payat Danine, Payat gang up by Maloin, two a bang with two low mail, then say charger, young Jim Chede. Any young Jim Shire Luriga, and Ozia Gone, throw low nine the love alone and I'm hold on. The bar one, throw low nine a yari. Throw a low day to rip shillare. Umasubazo, Jamaru, Jansari, Mari, Marika. ตามแม่မျိုးသမီးတယောက်ပါပဲဒါပေမဲ့ယုံကြည်ခြင်းရှိလာတဲ့အခါမှာမင်္ဂလာရှိတော့မိမဖြစ်လာရေရှုခရစ်တော်ကိုတန်ရှင်းသောဝိညာဉ်တော်အားဖြင့်ကိုဝင်ဆောင်ရတဲ့သူဖြစ်လာလူနေနဲ့ဘလို့မှမဖြစ်နိုင်မျိုးသားရဲ့မျိုးစိတ်မပါဘဲနဲ့ကိုဝင်ဆောင်ဖို့ဆိုတာဘလို့မှမဖြစ်နိုင်ဒါပေမဲ့ယုံကြည်ခြင်းနဲ့ကိုရောကျွန်မအပေါ်မှာကိုရောအလိုတိုင်းဖြစ်ပါစေလို့နာခံလိုက်တာ ဝန်ခံလိုက်တာကယုံကြည်ခြင်းဖြစ်နေပြီးတော့တပါဝါလုံးအရာသူ့ဘဝတွေမှာဖြစ်ဖို့ဖြစ်လာအာမင်ယုံကြည်ခြင်းအသင့်သက်တာတွေမှာခက်ခဲခက်ဖြစ်လာတာမဟုတ်သင်ဖျားစကားကိုနားထောင်ခြင်းအဖြစ်သင်ကိုဖျားကယုံကြည်ခြင်းရှိတဲ့သူလို့သတ်မှတ်မှာဖြစ်တယ်ဖျားသခင်ကိုသင်ကသဘောတူခြင်းအဖြစ်ဖျားအလုလုံးမဲ့အရာတွေကို yes and amen လို့သင်ထူးတဲ့အရာအပေါ်မှာဖျားကယ်သင်ကိုယုံကြည်ခြင်းရှိတဲ့သူဖြစ်သတ်မှတ်မှာဖြစ်တယ် Hallelujah, Hallelujah. Jamaru, Pedro, Pedro, Yongji, Yeshu, long need I would do Miene Kama, Yongji, Edajamu, the Bawalu, Yeboma, Lanshaw de Pilla. The Bawalu, Amuri, to Bajamu Punai, Yeshu would do Yongji, Raja, Lumatanine, Ambu, Payakin, Tanine, Lu, Yongji, Raja. Yoshu, Yoshu, Nego, Yetambo, and Radu Yongji. Piad king, Shema, to a piad king, who say chai. Piad kinni, the loga, your pens in a piapide, Cateno amgo tanine, nere gole yetanzi nine, so bro, Yoshu say chai, it doesn't do what may be name, mowine, a name at the gibe, name of women, to your almin gym and thing by ya united near pillar. The bawa de yari got, young jijin she do a shema do tau yar. The bawa de yari. Young Jijin Shi Lushima Bajan Duta is a Luba Paya the King go say chari at Raja. Paya the King pure line, pure time pime. Paya the King cut they no amugo tanine. Paya the King luma tanine, amurigo tanine. Mamma long nine may paya the King long nine is ray say chamu shijinga, young Jijin Pieta. Hallelujah. Amen. Rochmaru no Abra and the Dama, Nia the Lumu. No e at the damale, pay up on my say chamu mea. No e would dear my pay up your re, not de loca your piercero, my eight to a minute, me ain't do ain't narrator. The more will sow bar. The more sow they come, I'll pay again pure a lea and then dive to sow yard. The more a gigi pit. It's the more of a pajam through niam lays of niji on my payak and more you are beat up niji that along with piercero, my mulu. To get ready the dinga to get 2 2 cents and the rimshit. Luring up. More you are is a takama mien bude. Takama more you are is a machon bude. Throw bawama, mapsip pude aya. Tame payaga no eopiola. Era psimme. No eali, lure, pure is gare, though a duet joni a poma. Meta maya penne. Payad can pure is gaboma to meta yere. Payad the king go to say char. Do a confidence got payad came today. Payad zaga go to a ya alone tat. Say child. Dajamulu, through Piat can pure it at time. Now can be the mogu salt. Eight the mogu salt a comma. The gave it. No canalima, pure it and pillar and mohobo. Nibon de yan and the say jar. Piat can grip it, the mele. Nibon de yan, the say love jarry a comma be. Mua sabri yuala. And with the kalima jamaru, jamari, yongji jenny. Tare comma. Yungjijin shi and the chin ya alama pilara mahoba. A chudo yari yada hode. Instant miracle chachin pilara shi. Yungjijin at the Nayoga de Sudan bede and Nayoga chachin yin dora shi. Tame a chudo a yariga. Payadkins gout in Yungji a kama. Sam yari galari shibar. Oma abrans of tau yabo yendra. Nasangan to samar. No ea moya melu piakin pure. Eri yung era would do yung jide. A pilabon bountyan say song. A chodo yari a paya timing she. Dame a ye jiraga. Jamaruha. Yung jijin celebrate shini the la. Hallelujah. Then yung jijin at tuamala. Dama mohoye. Jamaru kui and yin dime tuamala.
Yongji Jim machine, Jamara Te Lulu Babe. Yongji Jim machine, Jamaru Bama machine, Kunarale Jamabi, Korean, Yongji Jim machine, Tarata down Jamaru Yana, Mam Ho, a Jamaru, my Yongji Jim Shibo Yandra Lure. Ame, a noia, Tao Sane, Bajam to Sane, Paya Poma to Say Chalo, a Mace with Jama Abe Biazi, Paya the King a Poma, Say Chava. Yongji Jinga, Paya Poma, Say Cha Jingani Lara Pide. Yongji Jin, Jimare, Aji, Sore Luria, Jamaru Tapo, Bido, Thruma Jo de Champo, Bani Loma Hoba. Thru Piat can Tudu Chacha Jamaru Tapo, Bido, Zagapio, Nilule Mahoba. Paya the Kinga, Lurango Chede, Lurango Zagapio Jinne, Lurango Aumime Nilani to Piopiacine, Lumiaoya Nilani, Piopiacine, Dikalama below a Tashi Amle, Piakin, Popiacine, Tame Ayajira, Jamaru Edit. Gago, Jabido, say chamushidala. Joria, Piazgao, Jabime, and a Piakin Zia la la, Saranzia la la, Luzia la, Twin Edrishini de. A Joriale, Piazia Zaga Jabime, Mayon Gide Drishini de. When is the accounting? Tajamutroeda, my Yungji Jin and Megan, Yungji Jin Parkin in Mipsilla. Yungji Jin and Megan Parkinia, he Piazaga Piola Bizu, say Chabido, let we look jar, Pshede. Jamaya Tatari, my Piatkin, Jamao, a Muro Samu Kore Kama. Jamao, Piatkin, the no Malaysia and Mari Chema, Jamaru Nitaini Chema, America Nangango, Down Shui Puyan, a Queen Yala. America Nangango, Dwabo to a Queen is a Lurain Samuel, Queen de Cuba. Dame Piatkin, Jama made it, Jamaya Ludan, Jama Pichemu, Goro, Jamao Papis, Jamal, Jama Piao made it, Piatkin, Jamao Papiolezo, I shall my no Tam Lome, every time I make bow in Jenny, Usam Jenny's way, Malaysia, my neighbor. The Piatkin see any ladder, Yoshin is a carpet. Piatu a load to Piomabe, okay? Jamaro, Jamale, Piatkin, I shall my no Tam Lome, hola. Jamaga, no Tamugo, the game in Jenny Ludia Pieta. Tame loon in a gym is way. Eri chama, a thin or a yen notary chimo. A chino, a tomorrow at denoma, then an as a lawe she did. A then an as a lawe she, no tomorrow, a thinaria, the young lake has a lurie pit, ma'am. Tension of winning on a pee warari, bari, tomorrow, the mail can allow me, I'm yandi. Conference in lonely alamo, gentle down a pointy at a chain lem hold day. Bahama tomorrow, lower the atheno, sarcasa a chain leap pit. Tame pia can't be your lie. No tamu asha malome. A tema bowing genesway Malaysia maniba. Jama Piakin Hema, Chiji mama don't be rich in him, hold deba. Then I say lago, Usam ne, gong some day of a pipa did H. Noah. Damage Jama, Piakin Jama, say char. Piakin pure is pure it and low lame. Piakin pure is on out the kelosi gen loop shalame. Piakin tell pure is on out, I'm hope, Piakin lotion. Hallelujah. Ame, Piakin out purisway, to the gate alo loma molo. Let them long I yonji de, to my nesine, mien, not the bawa, a mien yaso, no pianji, bamamshi. Jamaya, nesine, a mima, Jama, niara, ane de yari, means yavishi, tabi mele, the bawa lunepe maro, Piakin, punjaja shine. Hallelujah. And a jama, the bodure, yonji, bujama, Malaysia, majama, sunny, will song piade, Yamalumuri, separate a muro sound. Hallelujah. Ari chema, Piatkin, and over no tamua. Nemalisha nangama, sapulare. Nema nangama, lolo lare. Ashat nanganima, Piatkin, lolo lare. Jesu roja, eight tema, jamaru atheno ale. Nutare atheno to coon in a bowing puy and repsilare. Hallelujah. Atheno sagaza marija nor lungaze laubeshe. Taimele, nit time atheno winduri. Nyapias or Piatkin, posan bide. Ewingili dea hobwe gide. Conference de. Nangan de gago, tea of seated. Impact pissed. Long and Piagin, low sound poy and a queen eighty be like. Hamadari Alonga, Yongji Jin Absin Pilla, Bao Yongji, Paya the king is the gar a boma. Say cha, Yongji Jim Pide. A Piazza gal, say cha, Piagin, Biola be so ye. Natama, Piagin bedoma thingo, to Malome a yam, Bio Wupide. Say cha, Piagin carried out, say cha, Paya is the gal, say cha. Amen. Ero, the maddening age, Maru, no Yongji Jin Sora. Piatkin a poma, say charging, gunny bureau, pipola, wrote Piao say chab. Namanine, Yongji Jinsura, no go bedo, let do it don't be engine chitter. No go bedo, Jamaru ja be de a kama, pass slowly, and I think a Yongji Jim chitter. Yongji Jinsura, Jana Jambi, Jana Jindi, Piatkin is the garro, Abim chitter, Jansa pure.
အမြဲတမ်းမှာယုံကြည်ခြင်းကဖရားစကားကနေလာကျေးဇူးတော်ကြောင့်ဖရားရဲ့စကားကိုသင်တည်ညမှာကြားရတယ်ကျေးဇူးတော်ကြောင့်ဖရားရဲ့စကားအပတ်စဉ်ဖရားကြောင့် အဲ့ရကြားရတဲ့အရာတွေဘာပြန်လို့လဲအဲ့ရကတင်ရုံကြည်ခြင်းဖြစ်တယ်တင်းတင်းနှုတ်ကပတ်တော်ကြားတိုင်းယုံကြည်ခြင်းရှိနေတာတော့မဟုတ်နှုတ်ကပတ်တော်ကြားတဲ့အခါမှာယုံကြည်ခြင်းဖြစ်ဖို့ရန်အတွက်ဖြစ်လာဒါပေမဲ့လက်တွေ့ပြန်လုံးမှပဲအဲ့ဒါတင်းရုံကြည်ခြင်းဖြစ်လာအာမင်အဲ့ဒါမို့ညီကိုမောင်မတို့နှုတ်ကပတ်တော်ကိုကြားပြီးတော့ခွန်အားရတဲ့အစ်မပါပဲမနေပါနဲ့လက်တွေ့ပြန်လုံးတဲ
shen ne de go ro ye tat te te ye tat da de ma tin sha bo yan twa lu at de nok ko bat do at shen ne da mai ko wa te lu lo be nok ko bat do ne ta cha si at shen ni de so yin no ma phit te nok ko bat do atai jama ri ye bwa ga shin tan ni bo yan twa lu at de so ba so te nok ko bat do ga chan ma chin ne pat tat pi lo pyo de da so yin nok ko bat do ko yong chi de lu ta yak ga a ri အရာကိုကြားတဲ့အခါလက်တွေ့ကျမ်းမာခြင်းနဲ့မှအသက်ရှင်မှုလို့ရတယ်။ကိုယ်ကိုယ်ကိုလည်းကျမ်းမာတဲ့အသက်တာမှာသွားဖို့လွယ်။ကိုယ့်ရဲ့ပဝင်းခြင်းမှာမကျမ်းမာတဲ့သူတွေတွေ့တဲ့အခါမှာလည်းကျမ်းမာဖို့ရန်တော့ကျွန်တော်တို့ဆူတောင်းပေးဖို့လို့ရတယ်။အဲ့ဒါဘာလဲ။သင်ရဲ့ယုံကြည်ခြင်းဖြစ်တယ်။သင်ရဲ့ယုံကြည်ခြင်းကကြားလာတဲ့နှုတ်ကပတ်တော်ကိုလက်တွေ့တုံ့ပြန်ခြင်းမှမြင်ရတယ်။အာမင်။ဒါကြောင့်ရှင်ယကုဘ်ဝါစာခန်းကြီးနဲ့အငယ်17မှာပြောတယ်။သင်သည်ယုံကြည်ခြင်းရှိငါသည်အကျင့်ရှိသို့ပြည့်၍သင်သည်အကျင့်မရှိဘဲသင်ယုံကြည်ခြင်းကိုပြလော့ငါမူကားအကျင့်အဖြစ်ငါ၏ယုံကြည်ခြင်းကိုပြမည်အဲ့ဒါပေါလုရဲ့ဆုံးဖြတ်ချက်ဖြစ်တယ်ပေါလုကပြောတယ်ယုံကြည်ခြင်းဆိုတာကအကျင့်အဖြစ်ပြရမယ်ယုံကြည်ခြင်းကိုခံစားခြင်းအဖြစ်ပြရမှာမဟုတ်ယုံကြည်ခြင်းကိုအကျင့်အဖြစ်ပြရမယ်ကျမတို့ကကိုယုံကြည်တာတခုကိုနေနေတဲ့ပုံစံကတခုဖြစ်လို့မရဘယ်တော့မှဖြစ်လို့မရအဲ့တင်းယုံကြည်ခြင်းမဟုတ်ယုံကြည်ခြင်းဆိုခံစားချက်မဟုတ်အာငါရဲ့အထက်မှာအရင်ယုံကြည်ခြင်းစိတ်တွေဖြစ်လာအာငါသာအာယုံကြည်မှုတွေပြင်းထန်လာပြီဟာလေလုယအဲ့ဒါယုံကြည်ခြင်းမဟုတ်ဘူးတင်းယုံကြည်ခြင်းသင်ဘလို့အသက်ရှင်လဲဆိုတာမှမြင်ရတာဖြစ်တယ်အာမင်အကျမတို့ယုံကြည်ခြင်းကခံစားချက်တော့သင် high ဖြစ်သွားတာမဟုတ်ဘူးကျို့လို့ဟာအဲ့ဒီမှာအကြီးကျယ်ငိုလိုက်တာနဲ့ယုံကြည်ခြင်းအရင်ကြီးသွားပြီလို့ထင်တာအဲ့ဒီမှာအရင်စိတ်တွေလှုပ်ရှားလာတဲ့ယုံကြည်ခြင်းအရင်ကြီးသွားပြီလို့ထင်တာမဟုတ်ပါဘူးသင်ဘာဆက်လှုပ်လဲအဲ့ဒီယုံကြည်ခြင်းသင်ရပြီးတော့ဘာဆက်လှုပ်လဲအဲ့ဒါသင်ရဲ့ယုံကြည်ခြင်းဖြစ်တယ်ဆိုပါစို့သင်ကကြွေဝခြင်းကိုယုံနေဆိုရင်သင်ဘာဆက်လှုပ်လဲကြွေဝခြင်းယုံနေလို့အလုပ်စူးစမ်းပြီးတော့လုပ်ရမယ်ဘာဖြစ်လို့လဲသင်လှုပ်တဲ့အရာမှာဘုရားကောင်းကြီးပေးမယ်လို့သင်ယုံလို့လေကျွေးဝခြင်းကျွန်တော်ယုံနေဆိုပြီးအဲ့ရပေါ်မှာပြန်သွားခွေနေတာယုံကြည်ခြင်းမဟုတ်ဘူးအဲ့ရပေါ်မှာနေတော့ဖခင်ဘယ်လိုကောင်းကြီးပေးလို့ရမှာလဲဟုတ်လားမဟုတ်ဘူးလားကျွေးဝခြင်းသင်ယုံနေဆိုရင်သင်အရင်တော့သင်တစ်ခုပဲလုပ်တယ်10ခုလောက်နောက်သင်ပြန်လုပ်တယ်ဘာဖြစ်လဲသင်ကျွေးဝမယ်ဆိုတော့ယုံလို့ငါလုပ်လေသည်မှာဖခင်ကောင်းကြီးပေးမယ်ငါထိလေသည်မှာအလုံးမှာဖခင်ကောင်းကြီးပေးမယ်သင်ယုံလို့ဖြစ်တယ်ယုံကြည်ခြင်းဆိုခံစားချက်မဟုတ်ယုံကြည်ခြင်းဆိုကြားပြီးတော့ဘာပြန်လုပ်တယ်လဲအာမင်ယေရှုဟာဒါကြောင့်မလို့တရက်မှာရေကနေစပြည့်ဖြစ်စေမဲ့နမိတ်လက္ခဏာသူလုပ်တဲ့အခါမှာအစေခံနေမှာရေတွေဒီကြောက်အိုးတွေထဲမှာပြည့်အောင်ဖြည့်ပါအစေခံနေကယေရှုကိုစိတ်ချတယ်ယေရှုဟာလုံနိုင်တယ်တကယ်တော့အဲ့ဒီရေတွေကနေစပြည့်ဖြစ်အောင်လုပ်မယ်ဆိုသူတို့သိတယ်လေဘာဖြစ်လို့လဲဆိုမာရိယာမှားခဲ့တယ်စပြည့်ကုန်ပြီသူပြောတဲ့အတိုင်းလုပ်သူပြောတဲ့အရာကရေဖြည့်ပါဖြစ်တယ်တကယ်တော့သူတို့အနေနဲ့လုံးဝနားမလည်နိုင်တဲ့ကိစ္စဒါပေမဲ့ဘုရားဘုံမှာသူတို့စိတ်ချတယ်ဘုရားဘာပြောလားပြောလားအဲ့ဒါဟာငါတို့နာခံမဲ့အရာပဲငါပိုင်အောင်ငါလုပ်မယ်ဘုရားပိုင်အောင်ဘုရားလုပ်လိမ့်မယ်ဟာလေလုယာအဲ့ဒါသူတို့စိတ်ချပြီးတော့ဘုရားသခင်သူတို့နာခံတယ်ရေဖြည့်သူတို့ဖျားစကားကိုယုံကြည်တယ်ဆိုတဲ့အရာကအထဲထဲမှာငါယုံကြည်ပါတယ်ဆိုတဲ့နေရာမှာမပြီးတော့ဘာလုပ်လဲဆိုရေသွားခတ်တယ်အဲ့ဒါကသူတို့ရဲ့လက်တွေ့ယုံကြည်ခြင်းပြသတဲ့အရာဖြစ်တယ်အာမင်အဟုတ်တယ်ယေရှုကရေရဲ့နေစပြည့်ပြောင်းလဲနိုင်တယ်ကျွန်တော်ယုံနေဆိုရင်မပြီးတော့ဘာလုပ်လဲရေသွားခတ်တယ်လူအချို့တွေကအဲ့ဒီနေရာမှာပြီးသွား
ဖခင်အားလုံးတက်လိုက်တာကျွန်တော်ယုံနေအာဆရာမတို့တင်းတော်ဆောက်မလို့လားအာဖခင်လုံနိုင်တာကျွန်တော်ယုံနေယုံနေဆိုတင်လိုက်ပါဝင်မှုလို့အာမင်ဟာလေလုယာဘာလို့လဲသင်ယုံကြည်ခြင်းမှာတက်သိရှိရမယ်ဟာလေလုယာအဲ့ချို့ရကိုယုံနေဆိုတဲ့အရာကပါဇက်နဲ့ပဲကျွန်မပြောမယ်ယုံကြည်ခြင်းဟာပါဇက်ကနေကျွန်တော်ယုံကြည်ပါတယ်လို့ပဲပြောလို့မရယုံကြည်ခြင်းကလက်တွေ့သက်သေရှိရမယ်အာမင်အဲ့သူတို့ရေခတ်ပြီးတော့ထိတ်လိုက်တဲ့အခါမှာလက်တွေ့လုပ်တဲ့အခါမှာမဖြစ်လာလေသူတို့သွားပြီးတော့အဲ့ရေတွေကိုလူတွေ serve လုပ်တဲ့အခါယေရှုကပြောတယ်သွားအဲ့ရေတွေကိုလူတွေသွားပေးအဲ့သူတို့ serve လုပ်နေတဲ့အချိန်မှာပဲရေတွေကစပြည့်ရေဖြစ်ပြောင်းနေသွား hallelujah ညီကောင်မောင်မတို့ယုံကြည်ခြင်းဟာအမြဲတမ်းမှာလက်တွေ့လုပ်ခြင်းကနေပြီးတော့လာတယ်အဲ့ဒီယုံကြည်ခြင်းနောက်ွယ်မှာအမြဲတမ်းနမိတ်လက္ခဏာရှိနေတယ်အာမင်အဲ့တော့ကျမတို့ဘာပဲယုံကြည်ယုံကြည်ပါ okay သင်ကြိုက်တာယုံကြည်ပါသင်ဘုရားသခင်ပေါ်ပြတဲ့အရာတယောက်နဲ့တယောက်တူမှာမဟုတ်ဘူးဒါပေမဲ့သင်ဘာပဲယုံကြည်ယုံကြည်အရေးကြီးတာသင်ယုံကြည်တာနဲ့သင်ရဲ့အသက်ရှင်မှုနဲ့တလွဲမဖြစ်စေနဲ့ယုံကြည်တာအောင်မြင်ခြင်းကိုယုံကြည်ရဲ့ကိုအသက်ရှင်နေတာစိတ်တကြပြီးတော့အိမ်ရတဲ့ကမထွက်ဖဲနဲ့နေနေအဲ့ဒါဘာယုံကြည်ခြင်းမဟုတ်သင်ယုံကြည်တဲ့ကျမ်းမာခြင်းကိုယုံကြည်ရဲ့နေနေတဲ့ပုံကယောဂတွေလိုမျိုးအဲ့ဒါယုံကြည်ခြင်းမဟုတ်သင်ယုံကြည်ရဲ့ကြွယ်ဝခြင်းကိုယုံကြည်ရဲ့ဒါပေမဲ့လူတွေစီကနေပဲအမြဲတမ်းကပ်ပြီးတော့စားနေအဲ့ဒါယုံကြည်ခြင်းမဟုတ်သင်ယုံကြည်တယ်ဆိုရင်အဲ့ဒီယုံကြည်တဲ့ပုံစံအတိုင်းအသက်ရှင်မှာအမြဲတမ်းမှာတလွဲတင်အသက်ရှင်တော့သင်ဘာရလမရမှာမဟုတ်ယုံကြည်ခြင်းဆိုတာခံစားချက်မဟုတ်ယုံကြည်ခြင်းဆိုတာကအကျင့်အာဖြင့်တက်သည်ရှိအာမင်ဟာလေလုယာနောက်တစ်ခုယုံကြည်ခြင်းကကျမတို့ကိုတနေရာနေတနေရာကူးပြောင်းသွားစေယုံကြည်ခြင်းကငရဲကနေကောင်းငြိမ်ကျမတို့ကိုပို့ပေးအကြည့်ပါယုံကြည်ခြင်းအာဖြင့်တနေရာကနေတနေရာကိုကျမတို့ဟာကူးပြောင်းနိုင်တယ်ကျေးဇူးတော်ကြောင့်ကျမတို့ဟာသာဝရသက်ကိုရတာဖြစ်တယ်။ဒါပေမဲ့အဲ့ဒီကျေးဇူးတော်နဲ့ကျမတို့ကိုစုံတွေ့စေတာကယုံကြည်ခြင်းဖြစ်တယ်။ယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏။အာမင်။ယုံကြည်သောအဖြစ်အရင်ဆုံးကျမတို့မှာယုံကြည်ခြင်းရှိရအဲ့ဒီယုံကြည်ခြင်းကကျမတို့ကိုကျေးဇူးတော်နဲ့စုံတွေ့စေတယ်။ဘဝမှာကြီးမားတဲ့အရာတွေသင်စုံတွေ့ဖို့ရန်အတွက်ကကြည်မာတဲ့အိမ်နေတဲ့ဆုံတွေ့ဖို့ကောင်းမွန်တဲ့အိမ်ထောင်ဘက်နဲ့ဆုံတွေ့ဖို့ဖျားခင်ပေးခြင်းနဲ့ဆုလက်တွေနဲ့ဆုံတွေ့ဖို့ရန်အတွက်အရင်ဦးဆုံးယုံကြည်ခြင်းရှိရတယ်အဲ့ဒီယုံကြည်ခြင်းတော့တဏှာကနေတဏှာကိုကူးပြောင်းစေဘဝတစ်ခုကနေတစ်ခုကိုကူးပြောင်းစေအဲ့မှာမိတ်ဆွေယုံကြည်ခြင်းရှိပါယုံကြည်ခြင်းရှိသမျှကာလပတ်လုံးသင်ဟာမဆုံးရှုံးသေးကျမယေရှုရဲ့တည့်ရက်မှာဆူတောင်းပေးတယ်ပေဒရုရှင်လုကာခရစ်ဝင်ခန်းကြီး22အငယ်31 32မှာတပန်သခင်ဖျားကရှင့်မုံရှင့်မုံဂျုံဆန်ကိုစကားနဲ့ခါချတကယ်တော့စာရန်ဒီတင့်ကိုခါချရမည်အကြောင်းအခွင့်တောင်းသည်ဖြစ်၍တင်းယုံကြည်သောစိတ်မပြတ်စေခြင်းကငါသည်တင့်အဖို့ဆူတောင်းလေပြီတင်းသည်တတိယပြန်သောအခါတင်းညီအကိုတို့ကိုတီကြည်စေလော့ဟုမိန့်တော်မူလေဟာလေလုယာညီကောင်မောင်မတို့ဒီမှာစာရန်ကပေဒရုကိုဂျုံဆန်ကိုစကားနဲ့ခါချတယ်လို့သူ့ကိုချမယ်ဆာရန်ကကျမတို့ကိုတိုက်ခိုက်တဲ့အခါမှာအဓိကတိုက်ခိုက်ခြင်းတဲ့အရာကျမတို့ရဲ့ယုံကြည်ခြင်းဖြစ်တယ်ကျမတို့ယုံကြည်ခြင်းမရှိရင်ဘာကျမတို့ဘဝပြီးသွားပြီဆိုတာသူသိတယ်မိစေတဲ့ယုံကြည်ခြင်းမရှိရင်တင်ဘဝပြီးသွားပြီဖြစ်တယ်အဆာရန်ကယုံကြည်ခြင်းကိုခါချခြင်းယုံကြည်ခြင်းကျမတို့ရဲ့တက်တာတွေကနေယူသွားခြင်းတယ်ဒါမှယေရှုကဆူတောင်းပေးနေတယ်ကျေးဇူးတော်ကြောင့် hallelujah တင့်ယုံကြည်ခြင်းစိတ်မပြည့်စေခြင်းကတင့်အဖို့ငါဆုတောင်းယေရှုရဲ့ဒီလိုဆုမတောင်းပေဒရုမင်းအိမ်မပါသွားဖို့ငါဆုတောင်းပေးရယ်ပေဒရုမင်းနေကောင်းဖို့ငါဆုတောင်းပေးတယ်မပြောစင့်ရဲ့ယုံကြည်ခြင်းစိတ်မပြတ်သွားဖို့ရန်ငါဆုတောင်းပေးဘာလို့လဲဆိုတော့ယေရှုသိတယ်ပေဒရုဟာယုံကြည်ခြင်းစိတ်ရှိတယ်ဆိုရင်သူဘယ်တော့မှမရှုံးပေဒရုထောင်ချခံရတယ်ဒါပေမဲ့ပေဒရုမရှုံးဘာလို့လဲဆိုတော့ပေဒရုမှာယုံကြည်ခြင်းစိတ်ရှိနေသေးတဲ့အတွက်ပေဒရုခက်ခဲမှုတွေနဲ့သူကြုံရတယ်ဒါပေမဲ့ပေဒရုမရှုံးဘာကြောင့်လဲသူ့ရဲ့အထင်မှာယုံကြည်ခြင်းစိတ်ရှိနေသေးတဲ့အတွက်အဲဒါကြောင့်ကျွန်မတို့ကယုံကြည်ခြင်းကိုအရာအားလုံးထက်ကာကွယ်ရမယ်ယုံကြည်ခြင်းကိုစောင့်ရှောက်ရမယ်
Yongji jingo, dambo tayam. Hallelujah, amen. Hobby, Jimaro, no, not Chago doya. And I got all Yongji jinga, kind swelo yard. Epores are candy chow and a sachama. Epores are candy chow and a sacha. Manet picado, miselena dogo, gata nido, Yongji jin di hudo, luagule, catino, lenato apoma, tessinue, you sound jalo. Yongji jin odima, Jimaro Bamiales, Yongji jin, luapite, lubur. Dinewa Yongji jinga, dinewapite. Dinewas are Jimaro. ไก่ลุยะยงจีจิงโอจมารุกะไก่ลุยะยงจีจิงอ่ะซ้วยไก่ลุยะอะจั่วตินะอ่ายงจีจิงอ่ะขันษาเจ็ดตะคู่เวมะบู้ญีโกมัมมารุยงจีจิงอ่ะไก่ลุยะเอาเดจมารุดีไลจีเนรไก่ลุรอมะยะดาเมจมารุเยอัตตะตาเดมาอะลุลุผิดละเมอะยะตะคู่มะโหยงจีจิงอ่ะจมารุบักกะนี่ตะดีเตยะเนซ้วยไก่ยะเมอะยะตะคู่คอนชัสลี ตรีอ่ะพี่รอซ้วยไก่ยามเมียอ่ะตะคู่ဖြစ်တယ်ဒါကြောင့်ကျွန်တော်တို့မနက်နိုးထလာတဲ့အခါမှာတင်မလို့နိုးထလာတယ်သိကိုရေးကြည့်ရုံကြည်ခြင်းနဲ့ဒီနေ့ကိုရင်ဆိုင်မှုတင်နိုးထလာလားဒါမှမဟုတ်တင်နိုးထတဲ့အခါမှာဘဝဖြစ်နေတဲ့အရာအားလုံးကတော့အကောင်းကြီးပါပဲငါပါပဲဖြစ်ဖြစ်လက်ခံမှာပေါ့ဆိုရယ်ပုံစံမျိုးနဲ့တင်နိုးထလာလား ဒါမို့ဒီနေ့ဟာဘုရားခင်စီရင်တော်နေရဖြစ်တယ်အကောင်းဆုံးတော့နေရဖြစ်တယ်ငါဘဝမှာငါဓာရီဖြစ်လာဖို့ရန်အတွက်ယုံကြည်ရယ်ဘုရားရဲ့မျက်နှာတောင်ငါယုံကြည်ရယ်အကောင်းဆုံးနေငါအတွက်ရောက်လာမယ်သင်ယုံကြည်မလားသင်ရွေးချယ်လို့ရတယ်အဲ့တော့ယုံကြည်ခြင်းကကိုယ့်ဘက်ကနေတတိတရားနဲ့ဂိုင်ဆွဲရမယ်ရတခုဖြစ်တယ်ဒိုင်းလောလို့ဒီကျမ်းစာပြောတယ်အချို့ကယုံကြည်ပါတယ် ဖရာခင်ကိုရောကျွန်တော်ယုံကြည်တယ်လို့ပြောတယ်ဒါပေမဲ့သူတို့ရဲ့အတ္တတာမှာဖရာခင်ယုံကြည်ခြင်းကိုမကင်ဆွဲမနက်မိုးလင်းလင်းခြင်းမှာတော့ကိုရောယုံကြည်ပါတယ်ဒါပေမဲ့နေ့နေလောက်မှာစေတနာနဲ့လည်းတွေ့ရောယုံကြည်ခြင်းနေပြောက်သွားတယ်ဒါပေမဲ့ဆိုအဲ့ဒီအချိန်မှာသင်ပြန်မလဲပြီးတော့သင်ယုံကြည်ခြင်းကိုကင်ဆွဲလို့ရတယ်ယုံကြည်ခြင်းကိုသင်ပြန်လဲပြီးတော့နေရာပေးလို့ရတယ်ဘာကြောင့်လ
မှာသင်ဒီတိုင်းမဲ့ခံနေစရာမလိုပါဘူးဟာလေလုယာသင်ဒီတိုင်းမဲ့အိုးဖြစ်သမျှအားလုံးငါအတွက်ကြီးပါပဲနော်ဘုရားသခင်ငါ့ကိုဒုက္ခရောက်စေခြင်းလို့နေမှာအဲ့လိုမျိုးသင်တွေးစရာမလိုပါဘူးယုံကြည်ခြင်းတိုင်းလုံးအောင်ကင်ဆွဲပြီးတော့ပြန်လည်ပြီးတွန်းလှန်လို့ရတယ်အာမင်ယုံကြည်ခြင်းတိုင်းလုံးအောင်သင်ကာစီးပြီးတော့ပြဿနာတွေအမိန့်ပေးလို့ရတယ်ယောဂါတွေအမိန့်ပေးလို့ရတယ်အခြေအနေတွေထဲမှာသင်ကိုဘုရားသခင်ကတိပေးထားတယ်ဖခင်ရဲ့နှုတ်ကပတ်တော်ရဲ့အလိုတော်ကိုသင်ဝန်ခံလို့ရတယ်ယုံကြည်ခြင်းကသင်ကင်ဆွဲဖို့ဖြစ်တယ်ယုံကြည်ခြင်းကကင်ဆွဲဖို့ဖြစ်တယ်လို့ယုံကြည်ခြင်းကဝိညာဉ်တိုက်ပွဲရဲ့လက်နက်တစ်ခုလည်းဖြစ်တယ်ယုံကြည်ခြင်းကဝိညာဉ်တော်ရဲ့စုစည်းစုယုံကြည်ခြင်းကဝိညာဉ်တော်ရဲ့အသီးယုံကြည်ခြင်းကဝိညာဉ်တော်ရဲ့လက်နက်ဝေါဝေါအဲ့တော့ကျွန်မပြောရယုံကြည်ခြင်းကြောင့်ကျွန်မတို့လေ့လာမယ်ဆိုရင်အများကြီးရယ်ကျွန်မတို့ဘဝမှာယုံကြည်ခြင်းမရှိလို့မဖြစ်ဘူးဝိညာဉ်ကြီးကလက်နက်တစ်ခုဖြစ်တယ်ဒါကြောင့်မို့ယုံကြည်ခြင်းတည်းဟူသောဒိုင်းလွှာကိုကင်ဆောင်ရမယ်မာနပစ်ခတ်တဲ့မီးစက်လက်နက်တွေခံရနိုင်ပြီအကြောင်းအဲ့တော့ကျွန်မတို့ယုံကြည်ခြင်းကတိုက်ပွဲသေးမှာနေတဲ့အခါမရှိမဖြစ်လိုအပ်တဲ့အရာအကျွန်မတို့ကတိုက်ပွဲတွေမှာနေထိုင်ရတဲ့သူတွေဖြစ်တယ်တင်ကြိုက်တယ်ဖြစ်စီမကြိုက်တယ်ဖြစ်စီရန်သူတက်မှာရှိရယ်အဲ့ဒီရန်သူကတင်းနေကျမကိုနေညာမပြတ်ဘလို့မျိုးဖြက်စီးရမလဲဆိုပြီးတော့ချောင်းမြောင်းနေသူကရှင်သေးလို့ပဲကျမတို့ဝါမျိုးဖို့ရန်တော့ပြင်ဆင်နေအဲ့ဒီထဲမှာကျမတို့ကဝိညာဉ်တော်ရဲ့လက်နက်တစ်ခုဖြစ်တဲ့ယုံကြည်ခြင်းကိုကင်ဆွဲတတ်ဖို့လိုတယ်နေ့တိုင်းမှာသင်ဟာစစ်သူရဲ့တယောက်ဖြစ်တယ်လို့ကိုယ့်အုပ်ကိုမြင်ပါသင်ကိုယ်သင်စစ်သူရဲ့အဖြစ်မမြင်ဘူးဆိုသင်အောင်မြင်ဖို့ရန်တော့မဖြစ်နိုင်အဘလို့လေဆိုတော့သင်မတိုက်ဖဲနဲ့ဘလို့လို့တိုက်ပွဲတွေဆိုအောင်ပါလေအကျွအောင်မြင်ခြင်းနဲ့တော့ပြောတယ်ဒါပေမဲ့စသီလားအောင်မြင်တဲ့သူတွေအလုံးဖိုက်တာတွေဖြစ်တယ်အောင်မြင်တဲ့သူတွေကတိုက်ပွဲဝင်တဲ့သူတွေတိုက်ပွဲဝင်ဖို့ဆန္ဒမရှိဘူးဆိုသင်အောင်မြင်ဖို့တဆန္ဒမရှိဘူးလို့ပြောရတဲ့အတူတူပဲအောင်မြင်ခြင်းဆိုအပေါ်စားမဟုတ်အောင်မြင်ခြင်းဆိုတိုက်ပွဲဝင်တဲ့သူတွေကိုဘုရားသခင်ပေးတဲ့စုဖြစ်တယ်အာမင်
အမေအဲ့ဒီတိုက်ပွဲသင်ဝင်ဖို့ရန်အတွက်ယုံကြည်ခြင်းရှိမှရမယ်။ဘာလို့ချို့လူတွေတိုက်ပွဲတွေမဝင်ကျင်တာလဲဆိုတော့သူတို့ရဲ့ဘဝမှာယုံကြည်ခြင်းကို practice မလုပ်ခြင်း။ယုံကြည်ခြင်းကိုလက်တွေ့အသုံးမပြုခြင်း။ကြောက်တယ်။စိုးရိမ်တယ်။အခက်ခဲတွေပြဿနာတွေကိုမရင်ဆိုင်ခြင်းကိုယုံကြည်ခြင်းကိုထုံးမတော့။မိတ်ဆွေကျွန်မပြောမယ်။ဘဝမှာသင်ကြုံရတဲ့အရာတွေလူတယောက်နဲ့တယောက်တော့တူမှာမဟုတ်ဘူးကြုံရတဲ့အရာဒါပေမဲ့သင်ကြုံရတဲ့အရာတွေကဖျားခင်သင်ကိုယုံကြည်ခြင်းအဖြစ်ဖြတ်ကျော်စေခြင်းလို့ကြုံရတာဖြစ်တယ်ကျွန်မပြန်ပြောခြင်းတယ်သင်ကြုံရတဲ့အရာတွေကဖျားခင်သင်ကိုယုံကြည်ခြင်းနဲ့ဖြတ်ကျော်စေခြင်းလို့ကြုံရတယ်ကျမ်းစာလေးဒီလိုပြောတယ်သင်မခံနိုင်တဲ့စုံစမ်းနောက်ဆက်ခြင်းကိုသင်ကငါမပေးဘူးဒါဆိုရင်သင်ကြုံရတဲ့စုံစမ်းနောက်ဆက်ခြင်းကသင်ခံနိုင်ရင်ရှိလို့ဘာနဲ့သင်ခံနိုင်ရင်ရှိမှာလဲယုံကြည်ခြင်းတည်းဟူသောဒိုင်းလောအဖြစ်သင်ခံနိုင်ရရှိမယ်ဆိုတာဘုရားသခင်သိလို့ဒါပေမဲ့ကျမတို့ဒိုင်းလောကိုထုံမသုံးဘူးဆိုရင်ကျမတို့ကြုံလာရတဲ့ပြဿနာတွေအပေါ်မှာခံနိုင်ရရှိမှာမဟုတ်အဲကျမမေးခြင်းနဲ့သင်ယုံကြည်ခြင်းကိုသင်တိုက်ပွဲတွေအတွက်ထုတ်သုံးမိလားသင်ယုံကြည်ခြင်းကိုသင်ရဲ့တိုက်ပွဲတွေအထဲထဲမှာလက်တွေ့ကြီးညာပြီလားလက်တွေ့အသုံးပြုပြီလားအချို့တွေတိုက်ပွဲတွေထဲမှာထိုင်နေတဲ့သူတွေရှိတယ်။တိုက်ပွဲတွေထဲမှာငိုနေတဲ့လူတွေလည်းရှိတယ်။ကျွန်မပြောမယ်အဲ့ဒီပုံစံနဲ့ဆက်သွားရင်သင်ချုံးမှသေးချာ။ Sorry ပါစိတ်မကောင်းပါဘူး။အားပေးတာတော့မဟုတ်เนาะ။ဟာဆရာမလည်းအားပေးရမယ်ဆိုငါတို့တခါတည်းเนาะတခါတန်းပြောတယ်အဆုံး။တိုက်ပွဲထဲမှာသင်ငိုနေရင်တိုက်ပွဲထဲမှာသင်ကြောက်နေရင်ရှုံးလိမ့်မယ်။တိုက်ပွဲထဲမှာသင်လှုပ်တဲ့ဆုံးအလုပ်ကယုံကြည်ခြင်းနဲ့မာနပစ်ခဲ့တဲ့မိစ္ဆာလက်နဲ့တွေသင်ကားဖို့ရန်အတွက်ဖြစ်တယ်။အာမင်။အဲ့တော့အချို့တွေကရန်သူကသူတို့စီကနေခိုးသွားတဲ့အရာတွေရှိတယ်။အချို့လူတွေပတ်စံတွေခိုးခြင်းခံရတယ်။အချို့လူတွေပျော်ရွှင်ခြင်းတွေခိုးသွားခြင်းခံရတယ်။အချို့လူတွေအနာဂတ်တွေခိုးသွားခြင်းခံရတယ်။အဲ့တော့လက်ပိုက်ပြီးတော့ထိုင်ကြည့်နေတဲ့လူတွေရှိတယ်။အချို့လည်းငိုပြီးတော့နေနေတဲ့သူတွေရှိတယ်။ဒါဟာဘာလဲဝိညာဉ်တိုက်ပွဲတစ်ခုဖြစ်တယ်ဆိုတော့ကျမတို့သိဖို့ရန်အတွက်လိုတယ်။မိတ်ဆွေတို့မသိဘူးကျမကဖိုက်တာဖြစ်တယ်။ကျမစီကနေခိုးသွားတာတို့ကျမစီကနေယူသွားတာတို့ဆိုကျမလုံးဝမကြိုက်ဘူး။ဒါမှလက်ပိုက်ပြီးတော့ကျမမကြည့်နဲ့ဘုရားသခင်ရဲ့နာမအတွက်ပေးလိုက်ရတာကိစ္စမရှိဘူးကိုယ်တိုင်လှူလိုက်တာလူတယောက်ဆင်းရဲတယ်ကျမပေးကန့်တယ်လှူဒန်းတယ်အဲ့ဒါကျမအတွက်ပြဿနာမဟုတ်ဒါပေမဲ့ကျမဥစ္စာဘုရားခင်ပေးထားတဲ့ကောင်းကြီးကိုစာရံမာနဲ့ခိုးတယ်ဆိုရင်တော့မလွယ်ဘူးဖြစ်တယ်ဒါကြောင့်စာရံကျမကိုမထီရဲဘာကြောင့်မလို့လဲဆိုသူခိုးမိရင် तू ရောသူနဲ့နော် तू ခိုးဖို့ရတဲ့အသုံးပြုတဲ့လူရောဒုက္ခတော်တော်ရောက်မှာဖြစ်တယ်အားလုံးလေဆိုကျမပြန်မရမချင်းကျမဝိညာဉ်တိုက်ပွဲဝင်ပါပြန်မရမချင်းကျမယုံကြည်ခြင်းထားပါအမေဆိုကျမမေးချင်းကျမတို့ဘဝမှာအချို့လူတွေကလေကိုယ့်ရဲ့အတ္တတာကိုကြုံလာရတဲ့အရာတွေမှာလွယ်လွယ်လေးနဲ့လက်လျှော့လိုက်တယ်လွယ်လွယ်လေးနဲ့အာနော်ဒီအရာကြုံရတာတော့ကြုံပါစေတော့တခါပဲနော်စာရန်ကပတ်စံသိန်း100လောက်ယူသွားတာနော်10သိန်းလောက်ပါသွားတာဘာဖြစ်မှာလဲ။နော်ဘုရားခင်ကတင်းတစ်ထောင်ထပ်ပေးมาပေါ့။ဒါပေမဲ့ဘုရားခင်အတင်းကိုပေးထားတဲ့အဲ့တင်းတရာ10တင်းကတင်းကိုဘုရားခင်ပေးခဲ့တဲ့အရာတင်းကောင်းကောင်းမှမဆောင်လျှောက်တာ။စာရန်တင်းခိုးခွင့်ပေးလို့မရဘူး။ပြန်ပြီးတော့ဆူတောင်းရမယ်။ပြန်ပြီးတော့ယုံကြည်ခြင်းထားရမယ်။ပြန်ပြီးတော့ဝိညာဉ်တိုက်ပွဲဝင်ရမယ်။အဲ့ဒါကြောင့်မို့ယုံကြည်ခြင်းလိုတာ။အာမင်။ယောဝိညာဉ်တိုက်ပွဲမဝင်ခြင်း။အဲ့ကြောင့်ဘုရားကောင်းကြီးပေးလိုက်စာရန်ခိုးသွားလိုက်။ဘုရားသူတို့ရှေ့သွားဖို့ရန်အတွက်ယုံကြည်ခြင်းပေးလိုက်။သူတို့ကဘုရားစာရန်ပြန်ပြီးတော့အဲ့ဒီဘုရားပေးတဲ့အနာဂတ်ကိုခိုးသွားလိုက်။တရားဟောရာကျမ်းခန်းကြီး1အငယ်24မှာဒီလိုပြောတယ်။သင်တို့သည်ထ၍ခရီးသွားသဖြင့်အာနုံမြစ်ကိုကူးကြလော့။အာမိုရိအမျိုးဟေရှေဘုံရှင်ဘရင်ရှိဟုံနဲ့သူဤမြေကိုသင်တို့လက်နိုင်ငါအပ်တော်ကြောင့်ထိုမြေကိုတင်းစားပြည့်ထုံမင်းကိုစစ်တိုက်ကြလော့ဒီမှာဖခင်ကဂတိပေးတယ်အာမောရိအမျိုးတွေနေတဲ့မြေကိုသင်တို့ငါပေးမယ်ငါသင်တို့လက်နိုင်အပ်တယ်လို့ပြောတယ်ဖခင်ကကိုယ်တိုင်ကအပ်တယ်လို့ပြောတယ်ဒါပေမဲ့သင်တို့ကသွားပြီးတော့တင်းရမယ်ဒီစကားနှစ်ခုကပြောင်းမြင်နော်ဆန့်ကျင်မဖြစ်နေသလိုမခံစားလားငါပေးတယ်မင်းတို့တိုက်ရမယ်ငါပေးတယ်လည်းပြောတယ်ကိုရောပေးပြီဆိုကျွန်တော်တိုက်စရာမလိုတော့ဘူးမဟုတ်လားလို့ပြန်ပြေလို့လည်းမရမင်းတို့တိုင်းရမယ်မင်းတို့သွားရမင်းတို့တိုက်ရမယ်ငါပေးတယ်မင်းတို့တိုက်ရမယ်ဒီ principle မှတ်ထားပါဘုရားသခင်ကျမတို့ကိုတိုက်ပြီးတော့ယူစေခြင်းလဲဘုရားသခင်ပေးတဲ့အရာတွေကိုတိုက်ဖို့ရန်အတွက်ဆန္ဒမရှိတဲ့သူတွေကဘုရားသခင်စီကနေဘာမှရမှာမဟုတ်ပြောပါငါတိုက်မယ်
ငါတိုက်ပြီးတော့ရယူမယ်။ဖះပေးခြင်းတဲ့အရာတွေကိုတိုက်ဖို့ဆန္ဒမရှိတဲ့သူတွေကဖះစီကဘာမှရမှာမဟုတ်။အဲ့ဒီတော့ဖះခင်ကတဲ့ကိုတိုက်နိုင်ဖို့ရင်တော့ဝိညာဉ်လက်နက်ပေးထားတယ်။အဲ့ဒီတဲမှာယုံကြည်ခြင်းပါတယ်။ယုံကြည်ခြင်းနဲ့တိုက်ရမယ်။ယုံကြည်ခြင်းမရှိတဲ့ဣသရေလလူတွေကတော့ဘာပြောလဲဆိုငါတို့ကလူတွေရဲ့ရှေ့မှာနှံကောင်ကိတ်သူဖြစ်တယ်။ငါတို့တွားပြီးတော့မတိုက်နိုင်။ငါတို့မလုံနိုင်။ငါတို့မဖြစ်နိုင်။အဲ့ဒီအတွက်ဘုရားခင်ကတိုက်ဖို့ဆန္ဒမရှိတဲ့လူတွေတောထဲမှာပဲလေပြီးတော့တိတ်ခိုင်းလိုက်တယ်။တိုက်ဖို့အတွက်ယုံကြည်ခြင်းမရှိတဲ့သူတွေတောထဲမှာလေပြီးတော့တိတ်သွားတယ်။ဒီကျွန်မပြောမယ်ဘဝဟာတိုက်ပွဲတွေရှိတယ်။ရန်သူရှိတဲ့အတွက်တိုက်ပွဲရှိတယ်။ဖះပေးထားတဲ့ကောင်းကြီးမင်္ဂလာတွေခိုးယူခြင်းနဲ့ယံသူရှိတယ်။ဖះသခင်ဖွင့်ထားပေးတဲ့တကားတွေကိုပိတ်ထားတဲ့ယံသူရှိတယ်။ဖះသခင်သင်အတွက်ပေးခြင်းနဲ့ကောင်းကြီးမင်္ဂလာတွေကိုပိတ်ဆို့ထားတဲ့ယံသူရှိတယ်။အဲဒီမဲ့သင်ကိုယ်တိုင်ကငါအရာတွေကိုတိုက်ယူမယ်ဆိုရဲယုံကြည်ခြင်းရှိဖို့ယံအတွက်လိုအပ်တယ်။အာမင်။ဟာလေလုယာ။ဟာလေလုယာ။ကျွန်မတို့ကျွန်မရဲ့သက်တာထဲမှာဖះသခင်ကျွန်မကိုအချိန်ဖះကကျမကိုအချိန်မကျသေးလို့မပေးတဲ့အရာအချို့တွေရှိကောင်းရှိလိမ့်မယ်။ဒါမှမဟုတ်ရင်ဖះတကယ်ကျမကိုစာရာရေးဒီဥစ္စာမင်းအတွက်မဟုတ်ဘူးလို့ပြောတဲ့အရာတွေရှိကောင်းရှိလိမ့်မယ်။အဲ့ဒါနှစ်ခုမဟုတ်ဘဲနဲ့ဖះရဲ့အလိုလိုရှိရသားနဲ့ဖះအချိန်ကျပြီလို့ပြောရသားနဲ့ကျမအတွက်လို့ပြောရသားနဲ့မဖြစ်လာတဲ့အရာတွေဆိုရင်တော့ကျမဝိညာဉ်တိုက်ပွဲဝင်ပြီးတော့ရယူမှာဖြစ်တယ်။ကျမရဲ့ဆုံးဖြတ်ချက်ဖြစ်တယ်။ဒီနေ့ဘဝမဖြစ်လာသေးတာအားလုံးကအကောင်းကြီးပါပဲမရရင်လည်းရပါတယ်ဆိုရဲအတွေးခေါ်နဲ့ဆက်ပြီးတော့မသွားပါနဲ့ဘုရားခင်တင်းကိုပေးခြင်းနဲ့ဘုရားချိန်ကြပြီလို့တင်သိတယ်ဒါကြောင့်အရေးကြီးတယ်ဘုရားတန်နာထောင်းမှာဘုရားချိန်ကြပြီလို့ကျွန်တော်ဘလို့သိနိုင်မလဲသိတာပေါ့တဲ့ရဲ့ဝိညာဉ်ဘုရားနဲ့ချိန်ဆက်နေတယ်ဆိုဘုရားတင်းကိုစကားပြောမှာဖြစ်တယ်အာဗြဟံဘုရားခင်စကားပြောလို့နောအေကိုစကားပြောလို့တင်းကိုလည်းပြောလိုက်မယ်ဟာလေလုယာသိတယ်ဆိုရင်ဝိညာဉ်တိုက်ပွဲဝင်ပြီးတော့ရယူပါအာမင်အဲ့ဒါကြောင့်ယုံကြည်ခြင်းဆိုတာအပြောပဲမဟုတ်ယုံကြည်ခြင်းဆိုတာကခံစားချက်မဟုတ်ယုံကြည်ခြင်းဆိုတာကဝိညာဉ်တိုက်ပွဲရဲ့လက်နက်ဝိညာဉ်တိုက်ပွဲဝင်နေခြင်းဖြစ်တယ်ယုံကြည်ခြင်းဆိုတာကဒိုင်းလွှားဖြစ်တယ်ဒိုင်းလွှားဆိုတာအိမ်မှာအလှချိတ်တဲ့ဒိုင်းလွှားမဟုတ်ဘူးစစ်တိုက်တဲ့အခါသုံးတဲ့ဒိုင်းလွှားအကျွတ်ယုံကြည်ခြင်းဆိုတာတို့ရဲ့ဘဝမှာပါဇက်ကတော့အရင်ပြောတယ်။အိုးကျွန်တော်ယုံကြည်သူပါ။ကျွန်တော်ယုံကြည်ခြင်းရှိတယ်။ယုံကြည်တယ်။ဖះလုံးလုံးမှာယုံကြည်တယ်။အလှပြထားတဲ့ဒိုင်းလွားလိုပဲအိမ်ရှိမှာချို့တွေချိတ်ထားတယ်လေနော်။ဓာတ်တွေဒိုင်းလွားတွေအချို့တွေအိမ်ရှိဧကန်နော်ဘီရိုထဲမှာထည့်ထားကြတယ်။အမဲလို့ဒိုင်းလွားမျိုးမဟုတ်ဘူး။ဖះကစင်းကိုကင်စေခြင်းလားတိုက်ပွဲထဲမှာကင်တဲ့ဒိုင်းလွားမျိုးဖြစ်တယ်။နေ့တိုင်းမှာတတိတရနဲ့ကိုယ်တိုင်ကင်ဆွဲပြီးတော့တိုက်ပွဲဝင်တဲ့ဒိုင်းလွားမျိုးဖះခင်တင်းကိုင်းသေးခြင်းလားအဲ့ဒီဒိုင်းလွားကိုကိုင်းတဲ့အခါမှာလှမာတော့မဟုတ်ဒီမှာတို့တော့တကယ်ဒိုင်းလွားကိုင်းတဲ့စစ်သူရဲတွေကိုကြည့်ကြည့်ပါတကယ်တိုက်တဲ့လူတွေကိုကြည့်ကြည့်ပါအရင်ကတော့မလှတို့ခါရင်တော့အချို့လဲလောရတယ်လို့လို့ရှိရင်ဟာအချို့လဲနာကျင်တဲ့ဒဏ်ရာတွေလဲတို့ကြုံရင်ကြုံရတယ်ဟောဒါပေမဲ့လူအနေနဲ့ကြည့်ရင်တော့ဟာချွေးတွေတွေးတွေနာကျင်မှုတွေသူတို့ကြုံနေရပါလားယုံကြည်ခြင်းကြောင့်ပေးဆက်ရတာတွေအများများပါလားအချို့လူတွေယုံကြည်ခြင်းရှိတဲ့အတွက်လူအချို့တွေဟားတိုက်ခြင်းခံရတယ်အချို့လူတွေယုံကြည်ခြင်းရှိတဲ့အတွက်ကြောင့်လူတွေရပြစ်ပယ်ခြင်းခံရတယ်ချွေးတွေတွေးတွေနာကျင်မှုတွေရှိတယ်ဘာဖြစ်လို့လဲအဲ့ဒီဒိုင်းလွားကတကယ်စစ်ပွဲထဲမှာတုံးရတဲ့ဒိုင်းလွားဖြစ်နေလို့ယုံကြည်ခြင်းကတကယ်စစ်ပွဲထဲမှာတုံးမှုတွေဖျားပေးတာတင့်အိမ်မှာအလားချိတ်ဖို့ဖျားပေးတာမဟုတ်တင်ဘွားလည်းမပါဇက်ကနေပဲကျွန်တော်ယုံကြည်သူပါပြောဖို့တော့မဟုတ်ယုံကြည်ခြင်းရှိတယ်ယုံကြည်တယ်အဲ့လိုပဲပြောဖို့မဟုတ်တကယ်လက်တွေ့ဘဝမှာအသုံးပြုဖို့ရန်အတွက်ကြီးမားတဲ့တိုက်ပွဲတွေကိုသင်ဝင်ဖို့ရန်အတွက်ဆာရမနဲ့သင်ထားတဲ့အရာတွေပြန်လည်ရယူဖို့ရန်အတွက်ဟာလေလုယာလူတွေရှိမှသင်အယူလို့ပြောရင်ပြောမယ်လူတွေကသင်ကိုမာနကြီးတယ်လို့ပြောကောင်းပြောမယ်လူတွေသင်နားမလည်ဖြစ်ကောင်းဖြစ်မယ်လူတွေသင်ပြစ်ပယ်တာဖြစ်ကောင်းဖြစ်မယ်ဒါပေမဲ့မိတ်ဆွေသိလားအဲ့ဒီတိုက်ပွဲတွေမှာအဲ့ဒီဒိုင်းလောက်ကိုင်းတဲ့စစ်သူရဲကနာကျင်မှုတွေနဲ့ကြုံရပေမဲ့သူ့ရဲ့အဆုံးသက်မှာအောင်မြင်ခြင်းကစောင့်ကြုံနေတာဖြစ်တယ်သူ။ဟာလေလုယာ။ဟာလေလုယာ။အကျိုးလူတွေကဘယ်သူမှသူတို့မကြည့်ရဘူး။ဒါပေမဲ့ဘယ်သူမှလည်းချီးမွမ်းစရာအကြောင်းမရှိဘူး။ဒါကြောင့်မလို့လဲဆိုသူတို့ဘက်မှာဘာအောင်မြင်ခြင်းမှမရှိတဲ့အတွက်ကြောင့်မလို့။ယုံကြည်ခြင်းအဖြစ်အောင်မြင်ခြင်းရယူနိုင်တဲ့သူတွေဖြစ်ပါစေ။
ဝိညာဉ်တိုက်ပွဲတွေကိုအောင်မြင်တဲ့သူတွေဖြစ်ပါစေ။အာမင်ကျွန်မတို့ဇုံတယောက်စကားပြောနေလို့ကျွန်မသူပဲခံစားရတယ်။အချို့လူတွေကသူတို့ရဲ့တိုက်ပွဲတွေသူများကိုတိုက်စေချင်တယ်။ဆရာဆူတောင်းပေးပါ။ဆရာမဆူတောင်းပေးပါ။အချို့သူတို့ရဲ့တိုက်ပွဲတွေကိုသူများကိုတိုက်ခိုင်းတယ်။ဟုတ်ပါတယ်အချို့သောတိုက်ပွဲတွေကိုတရားဖြစ်မတိုက်နိုင်တဲ့အခါမှာ ယုံကြည်ခြင်းပို့ရှိတဲ့သူတွေနဲ့ပူးပေါင်းပြီးတော့တိုက်ရတဲ့အချိန်ရှိတယ်။အမမိတ်ဆွေတခါတည်းမှာဘုရားသခင်အသင်ကိုတိုးတက်စေခြင်းတဲ့အခါမှာအကြီးဒါ ကျမဘွားမှာအရင်တော့ကျမရဲ့ပြဿနာတိုက်ပွဲတော့သူများစီဆူတောင်းခံ။သူများနဲ့အတူတူတိုက်ပွဲဝင်ရတယ်။ဒါပေမဲ့ဘုရားကကျမရဲ့တိုက်ပွဲ level ကိုမြင့်ပေးလိုက်တယ်။အဲ့ဒါပါလို့သူများပဲဆူတောင်းပေးလို့မရတော့ကျမကိုယ်တိုင်ယုံကြည်ခြင်းနဲ့ကြော်ဖြတ်ရတဲ့တိုက်ပွဲတွေကိုဘုရားသခင်ပို့ပေးတယ်။ဝိညာဉ်ခေါင်းဆောင်ဖြစ်တဲ့မောရှိကယောရှုအတွက်တောင်ပွားနေလက်မြောက်ပေးတယ်။ဒါပေမဲ့မြေပြင်မှာသတ်တိုက်ရတာယောရှုဖြစ်တယ်။ခါဒီမှာတင့်အတွက်ခေါင်းဆောင်တွေကဆူတောင်းပေးနေတယ်။ ဒါမဲ့မြေပြင်မှာသင်ကိုယ်ရုံကြည်ခြင်းနဲ့တိုက်ပွဲဝင်ရမယ်။ယုံကြည်ခြင်းနဲ့ပြည့်စုံတာတွေမှာသင်ခံရရမယ်။ဟာလေလုယ။အဲကြောင့်မို့လို့တိမောသေဩဝါဒစာမှာဒီလိုပြောတာဖြစ်တယ်။ကောင်းစွာသောတိုက်လှန်ခြင်းကိုပြုလို့ကောင်းစွာသောတိုက်လှန်ခြင်းဘာလဲ။ကျွန်တော်တို့လောကကြီးမှာနော်တိုက်ပွဲဆိုတာတိတ်မကောင်းပါဘူး။တိုက်ပွဲဆိုတာဟာတရားနဲ့တရားယဉ်ဖြစ်ရင်ကျွန်တော်တို့မကြိုက်ပါဘူး
ယုံကြည်ခြင်းနဲ့သင်ဖြေရှင်းရတဲ့တိုက်ပွဲကိုဘုရားသခင် good fight လို့ပြောတယ်။အချို့သောတိုက်ပွဲတွေက good fight ဖြစ်တဲ့အတွက် fight ရမယ်။ Okay ပြောမအောင် good fight ဖြစ်တဲ့အတွက် fight ရမယ်။ကောင်းသောတိုက်ပွဲဖြစ်တဲ့အတွက်တိုက်ကိုတိုက်ရမယ်။ဆိုးတဲ့တိုက်ပွဲတွေတော့ရှောင်မတိုက်နဲ့။လူတွေနဲ့ရန်ဖြစ်တာတို့နော်။ဟိုနားထဲမှာဂျားကြောင်ညက်ပြီးပါသွားတာတို့။အဲ့ဒီတိုက်ပွဲတွေရှောင်မတိုက်နဲ့။ဒါပေမဲ့ good fight ကိုတော့ fight ရမယ်။ကောင်းသောတိုက်ပွဲတွေသင်ဝင်ကိုဝင်ရမယ်။အဲ့ဒီမှာသင်ကိုယ်တိုင်ယုံကြည်ခြင်းနဲ့မတက်ရမယ်။ယုံကြည်ခြင်းနဲ့ဖြည့်ရှင်မယ်။ဝိညာဉ်လက်နက်ကိုဝတ်ဆင်ပြီးတော့ဟာလေလုယာဒါကျွန်မပြောရဲခုနကတည်းကအဲ့ဒါယုံကြည်ခြင်းနဲ့ပတ်သက်ပြီး serious ဖြစ်တဲ့လူတွေအတွက်အမေဝိညာဉ်ရအသက်တာတိုးတက်ခြင်းတဲ့သူတွေဘုရားခင်သင်ရဲ့ဝိညာဉ်ရ level ကိုမြင့်ပေးတဲ့အခါမှာအချို့သောတိုက်ပွဲတွေဘုရားခင်မြင့်ပေးသင်ကိုယ်တိုင်ယုံကြည်ခြင်းထားတယ်။သင်ကိုယ်တိုင်ဘုရားသခင်အပေါ်မှာအားကိုးပြီးတော့စိတ်ဓာတ်မကြပဲနဲ့အောင်မြင်မှုရတဲ့အထိဆက်တိုက်ရမယ်ဟုတ်ပါတယ်ကျမတို့တိုက်ပွဲဝင်တဲ့အခါမှာအချို့သောလူတွေကလက်လျှော့ချင်တဲ့အချိန်တွေရှိလာတတ်တယ်ဟာကျွန်တော်တိုက်လာတာကြာလာပြီနော်ဆူလဲတောင်းတာကြာလာပြီအဖြေကမရနိုင်ဘူးဘုရားသခင်ဘေးရောက်နေလေကျိုးတော့တွေ့ဝေတဲ့အချိန်တွေရှိတယ်။ဒါကြောင့်မို့အဲ့ဒီအချိန်မှာယုံကြည်ခြင်းလိုတာဖြစ်တယ်။ယုံကြည်ခြင်းရှိတဲ့လူကအဲ့ဒီအတွေးခေါ်ပြီးပြန်လည်ပြီးတော့နှုတ်ကပတ်တော်နဲ့စီတာ။တိုက်ပွဲတွေထင်းမှာသင်အောင်မြင်ခြင်းနဲ့ဆိုရင်ယုံကြည်ခြင်းနှုတ်ကပတ်တော်နဲ့စီတာဖို့ရန်တော့လိုတယ်။ဒီနှုတ်ကပတ်တော်သင်ဘာပြောလဲ။အဲ့ဒါကိုသင်ဝန်ခံရမယ်။အာဗြဟံလိုပဲ။အာဗြဟံကသူ့ဖះကတိပေးတယ်လူမျိုးကြီးရဲ့ဖခင်ဖြစ်စေမယ်ဒါပေမဲ့တားရဖို့25နှစ်ကြာတယ်မရပါသေး25နှစ်ဆိုနည်းတဲ့နှစ်မှမဟုတ်တာဒါပေမဲ့ तू ယုံကြည်ခြင်းနဲ့တိုက်ပွဲဝင်တယ်ဝိညာဉ်ရဲ့လေဒုထဲမှာ तू ကြင်ညာတယ် तू ပြောနေတဲ့စကားတွေကစကားတသက်ပဲမဟုတ်တိုက်ပွဲဝင်နေခြင်းဖြစ်တယ်ကျွန်မပြောမယ်ယုံကြည်ခြင်းရှိတဲ့လူကပြောတဲ့စကားတွေကစကားတသက်ပဲမဟုတ်ဘူးတိုက်ပွဲဝင်နေခြင်းဖြစ်တယ်အာမင်သင်ကြီးညာလိုက်တဲ့အရာကကောင်းငင်တစ်ခုလုံးစာရမဏတ်ကိုကြီးညာခြင်းဖြစ်တယ်။ဖရာသခင်ရဲ့အလုတ်လုံးမဲ့အရာတွေကိုကြီးညာခြင်းဖြစ်တယ်။အာမင်။အာဗြဟံကကြီးညာတယ်။သူ့မိမကိုလူမျိုးကြီးရဲ့မိခင်လို့ကြီးညာတယ်။သူ့ကိုယ်သူငါလူမျိုးကြီးရဲ့ဖခင်ဖြစ်တယ်လို့ကြီးညာ။ဟာလေလုယာ။အာမင်။အဲ့တော့သင်ဆက်ပြီးတော့အဆုံးထိတိုင်အောင်တိုက်ပွဲဝင်ရမယ်။အဲ့မှာယုံကြည်ခြင်းတိုက်ပွဲဟာကျန်ထွက်လာရင်အနိုင်နဲ့ထွက်မလားအရှုံးနဲ့ထွက်မလားနှစ်ခုပဲရှိရ။ရားနေပြီးပြန်ထွက်လာတရေကြောက်ပြီးပြန်ထွက်လာဆိုတော့မရှိ။သင်ယုံကြည်ခြင်းတိုက်ပွဲတိုက်နေပြီဆိုရင်
ဘေးပုံစံနဲ့ပြန်ထွက်ခြင်းလဲရွေးချယ်စရာနှစ်ခုပဲရှိရအရှုံးနဲ့ပြန်ထွက်မလားအနိုင်နဲ့ပြန်ထွက်မလားတရေကြပြီးပြန်ထွက်လာတယ်ဆိုတော့မရှိအဲ့ကျမမေးချင်တယ်တင်အရင်တိုက်ခဲ့တဲ့တိုက်ပွဲတွေတင်အရှုံးနဲ့ပြန်ထွက်လာလားအနိုင်နဲ့ပြန်ထွက်လာလားတင်ခုတိုက်နေတဲ့တိုက်ပွဲမှာရောတင်အရှုံးနဲ့ပြန်ထွက်မှာလားအနိုင်နဲ့ပြန်ထွက်မှာလားအနာဂတ်မှာတိုက်မယ်ယုံကြည်ခြင်းတိုက်ပွဲတွေမှာရောအရှုံးနဲ့ထွက်မှာလားအနိုင်နဲ့ပြန်ထွက်မှာအနိုင်နဲ့ထွက်ခြင်းနဲ့ဆိုရင်တော့မနိုင်မခြင်းတိုက်အာမင်ရွေးချယ်စရာအများကြီးမရှိဘူးအနိုင်နဲ့တင်ပြန်ထွက်ခြင်းနဲ့ဆိုရင်တော့မနိုင်မခြင်းတိုက်ဒါကြောင့်အာဗြဟံက25နှစ်ကြာတဲ့ဂျုံချင်းချင်းတိုက်ပွဲကိုသူဆက်ပြီးတော့တိုက်နေဆဲပဲဖြစ်တယ်ဒါကြောင့်တိုက်ပွဲကို fight with faith ယုံကြည်ခြင်းနဲ့တိုက်ပါလို့ခေါ်တယ်နောက်တစ်ခုကတော့ fight for faith ယုံကြည်ခြင်းအတွက်တိုက်ပါအဲ့ဒီတိုက်ပွဲကယုံကြည်ခြင်းနဲ့တိုက်ရတာဖြစ်တယ်လို့ယုံကြည်ခြင်းမပြောက်သွားဖို့ရန်တော့လေတိုက်နေတဲ့တိုက်ပွဲဖြစ်တယ်ဆိုတာသတိရပါဘာဖြစ်လို့လဲဆိုတော့တိုက်ပွဲတွေပြင်းထန်လာတဲ့အခါမှာလမ်းတော်မှာယုံကြည်ခြင်းပျောက်သွားတတ်တယ်ပြီးခဲ့တဲ့ပတ်ကျွန်မဝင်ခဲ့တဲ့နှုတ်ကပတ်တော်လိုပဲတပည့်တော်တွေကမုံတိုင်းထဲမှာသူတို့ယုံကြည်ခြင်းပျောက်သွားတယ်အဲ့ဒီတစ်ခါလေးမှာကျွန်တော်တို့တိုက်ရတဲ့တိုက်ပွဲက fight with faith တဲ့လို fight for faith လေးဖြစ်တယ်ယုံကြည်ခြင်းမပျောက်သွားဖို့ရန်တော့တိုက်ရတယ်စာရန်အသင်ယုံကြည်ခြင်းခိုးယူချင်တာဖြစ်တယ်။အခုချိန်နေမှာသင်ဘလို့ပဲကြုံနေရပါစေ။သင်ဘာလို့ရမှန်းမသိတာဖြစ်ကောင်းဖြစ်မယ်။ဘေးသွားမှန်းမသိတာဖြစ်ကောင်းဖြစ်မယ်။မျောလင်းခြင်းမဲ့နေတာဖြစ်ကောင်းဖြစ်မယ်။ဒါပေမဲ့ယုံကြည်ခြင်းတစ်ခုသာရှိပါစေ။ဟာလေလုယာ။အစိုးမအောင်မြင်ခြင်းနဲ့ပြန်ထွက်မယ်လို့ဆုံးဖြတ်ချက်သာရှိပါစေ။ယုံကြည်ခြင်းနဲ့အဲ့ဒီတိုက်ပွဲကိုအဆုံးထိတိုင်အောင်တွက်ပါ။အောင်မြင်တဲ့အထိတိုက်ပါ။ဘုရားခင်သင်ရှုံးခွင့်ပေးမှာမဟုတ်ဘူး။ဘုရားကတွေ့သားသမီးတွေဆုံးရှုံးဖို့ရန်အတွက်ဒီတိုက်ပွဲကိုပေးတွေ့တာမဟုတ်အစစ်မြင့်ပေးဖို့ရန်အတွက် level မြင့်ပေးဖို့ရန်အတွက်ဘုရားခင်ပေးတွေ့တာဖြစ်တယ်။အဲမို့အားပေးပြစေ passive ဖြစ်တဲ့လူတယောက်မဖြစ်ပါစေနဲ့။အရာအလုံးလက်ခံနေသူ။ဩဇာတန်ငါခေါင်းနင်းသွားလေရပါတယ်။ငါရဲ့ခေါင်းမှာအတိုက်ဆောက်သွားလေရပါတယ်။ငါမိသားစုကအာမင်္ဂလာဖြစ်နေလေရပါတယ်။နောက်နှစ်တော့ပိုကောင်းလာမှာပေါ့။နောက်လာတော့ပိုကောင်းလာမှာပေါ့။နောက်ငါနှစ်နေတော့ငါဘဝထူးခြားမှာပေါ့။ကျမတို့ကဘုရားသခင်ရဲ့ဒီနှစ်မှာတိတ်ပြီးတော့အာမကြီးပဲနောက်ငါနှစ်နေမှာပဲအာကြီးမဲ့လူလိုမျိုးမြင်နေတဲ့သူတွေရှိရယ်။ဘုရားသခင်ကခုလဲအာကြီးရယ်။တင်ခုတိုက်ရမယ့်တိုက်ပွဲကိုခုတိုက်ပါ။နောက်ငါနှစ်မှာတိုက်ဖို့မစဉ်းစားပါနဲ့။အချို့လူတွေကစာရန်ရဲ့ပကတ်ထဲမှာအိပ်ပျော်နေတဲ့သူတွေရှိတယ်။စာရန်သူတို့လွှဲပေးနေတာ။သူတို့ကအဲ့ဒီအဆင်မပြေမှုတွေတော့မှသူတို့အသားကျနေပြီ။ရှုံးနေခြင်းတွေမှာအသားကျနေပြီသူတို့ကတိုက်ရမယ့်အစားပကတ်ထဲမှာပဲအိပ်ပျော်နေ။ခြောက်ထဲကိုဆင်းတဲ့ကောင်ငိမ့်နေလို့မထင်ပါနဲ့။တိုက်ပါ။သင်ရဲ့အခြေအနေကကျွန်မခုနပြောသလိုတခါတည်းမှာတော့ဟုတ်တယ်ဖယားကိုယ်တိုင်ကကျမတို့ကိုအချိန်မရောက်သေးဘူးဖြစ်တဲ့အတွက်ကြောင့်မလို့စောင့်ခိုင်းနေချင်းရှိတယ်။တခါတည်းမှာဖယားသခင်တင့်အတွက်မဟုတ်ဘူးလို့ပြောတဲ့အရာတွေရှိတယ်။ဒါပေမဲ့အဲ့ဒါမဟုတ်ဘဲနဲ့စာတန်းကတင့်စီကနေခိုးယူထားတာဖြစ်နေတယ်ဆိုရင်တော့ပြန်လေပြီးတော့ယုံကြည်ခြင်းနဲ့တိုက်ပွဲဝင်ပါလို့အားပေးပါစေ။ဖယားကိုယ်တိုင်ကတိုက်ပွဲဝင်တယ်။ကောင်းကင်တမန်တွေကတိုက်ပွဲဝင်တယ်။ဘယ်နည်းအောင်သိလဲဖယားခင်မှာတက်တော်ရှိတယ်။အဲ့တက်တော်တွေမှာချီးမွမ်းခြင်းတက်တော်ရှိတယ်လို့တိုက်ပွဲဝင်တဲ့တက်တော်တွေရှိရဲ့မိခေလာတို့လို့ဘာကြောင့်မလို့လဲရန်သူရှိရဲ့တော့ကြောင့်ယုံကြည်သူတွေမပေါ့ပါနဲ့ယုံကြည်ခြင်းနဲ့တိုက်ပွဲဝင်မှာဝိညာဉ်လက်နဲ့ဆုံးကိုဝိပြီးတော့တိုက်ပွဲဝင်မှာဗျာဒိချန်ခန်းကြီးဆက်နဲ့အငယ်ခွန်းနဲ့မှာကောင်းကင်၌စစ်ဖြည့်မိခေလာနဲ့သူဤကောင်းကင်တမန်တို့သည်ငကားကိုစစ်တိုက်ကြ၏ငကားနဲ့သူဤတမန်တို့သည်စစ်တိုက်၍မနိုင်ကြအာမင်ရန်သူကစစ်တိုက်နိုင်လားမနိုင်ဘူးဒါပေမဲ့သူကအနည်းဆုံးစစ်တော့တိုက်တယ်။ကောင်းကင်၌လည်းသူတို့နေစရာမရှိ။သူတို့မနိုင်တဲ့အတွက်ကြောင့်သူတို့နေစရာမရှိဘူး။မှတ်ထားပါရန်သူကစူးစမ်းမှာပဲသူနေရာရဖို့ရန်အတွက်။ဒါပေမဲ့ဖျားခင်နဲ့သူ့ရဲ့စစ်တီတော်တွေကမတိုက်ဘူးဆိုရင်သူတို့ကနိုင်သွားပြီးတော့အမြင့်ဆုံးနေရာမှာသူတို့အုပ်ဆိုးသွားလိမ့်မယ်။အေးသင်ဘဝမှာသင်မတိုက်ဘူးဆိုရင်ရန်သူကအုပ်ဆိုးသွားလိမ့်မယ်။ယုံကြည်ခြင်းနဲ့ဝိညာဉ်တိုက်ပွဲဝင်ပါ။ဟာလေလုယာ။ဟာလေလုယာ။အဲ့တော့သင်ကိုယ်တင်ဘယ်သူလဲသိခြင်းနဲ့ဘုရားသခင်ဘယ်သူလဲဆိုတာကိုသိခြင်း။ဘုရားသခင်ကိုယုံကြည်ခြင်း။
ကိုယ့်ကိုဖျားထိမှဘာတူလဲဆိုတာသိပြီးတော့ယုံကြည်ခြင်းကတိုက်ပွဲတွေထဲမှာတင့်ကိုအောင်မြင်စေလိမ့်မယ်ဖျားခင်ကတင့်ကိုယုံကြည်ခြင်းနဲ့ဆိုင်တဲ့တိုက်ပွဲတွေကိုအခုချိန်မှာတိုက်ခိုင်းတာ level up လုပ်ပေးခြင်းလို့ဖြစ်ဖျားခင်တင့်ကိုယုံကြည်ခြင်းအားဖြင့်အောင်မြင်တဲ့သူဖြစ်စေခြင်းလို့ဖြစ်တယ်ယုံကြည်ခြင်းဟာနားရှိရဲ့ယုံကြည်ခြင်းမှာမျက်စိရှိရဲ့ယုံကြည်ခြင်းမှာပါဇက်ရှိရဲ့ဒါမှတ်ထားပါယုံကြည်ခြင်းဟာနားရှိရဲ့သူဟာသူကြားတဲ့အရာကိုပဲယုံတယ်အဲ့မသင်ဘာတွေကြားနေလဲသတိထားပါဖခင်ရဲ့စကားကိုသင်ကြားပါစေယုံကြည်ခြင်းနဲ့တိုက်ပွဲဝင်ရမယ့်သင်ဟာကြားနေတဲ့အရာတွေမှန်မှုလို့ရအခုခေတ်ဆိုရှယ်မီဒီယာမှာမဟုတ်တဲ့ရုပ်တွေပဲကျမတို့ကြားရတယ်အဲ့လိုပြောလို့တော့ social media မသုံးပါနဲ့သုံးပါကျမဒါတွေကိုတော့ပြောဖို့အတွက်တော့ကျမလာတာမဟုတ်ဘူးဒါပေမဲ့ပညာရှိပါသင်ရဲ့အချိန်တော်တော်များများအရေးမကြီးတဲ့ဇာတ်တွေပြောတဲ့နေရာမှာအကုန်မခံပါနဲ့အာမင်ယုံကြည်ခြင်းမဲ့တဲ့သတင်းတွေ media တွေပဲနားမထောင်ပါနဲ့ကျမတို့ယုံကြည်ခြင်းကနားရှိရဲ့ယုံကြည်ခြင်းကြားနာခြင်းဖြစ်ဖြစ်တယ်ဖရားသခင်ရဲ့စကားအဖြစ်ဖြစ်တယ်လို့ပြောတယ်။ဖရားစကားကိုကျမတို့ကြားနေဖို့လိုတယ်။နှုတ်ကပတ်တော်ကြားဖို့ရန်အတွက်လိုတယ်။ဆရာကနန်ကော့ပလင်ကတချိန်တော့အယံဆင်းရခဲ့။သူနဲ့သူ့ရဲ့မိန်းမကအော်ရာရောဘတ်ရဲ့ယူနီဗာစီတီမှာသွားပြီးတက်တဲ့အချိန်မှာအကျွေးတွေပပတ်လေပြီးတော့တက်ခဲ့ရတယ်။ဒါပေမဲ့သူတို့ယုံကြည်ခြင်းကိုတည်ဆောက်တယ်။သူတို့ဘဝမှာဘာမှမရှိလို့သူတို့စိတ်ဓာတ်မကျအောင်ယုံကြည်ခြင်းရှိဖို့ရန်အတွက်ပဲသူတို့လှုပ်ဆောင်ဘာလို့လဲနှုတ်ကပတ်တော်သူတို့ဖတ်တယ်နှုတ်ကပတ်တော်သူတို့ကားထဲမှာအမြဲတမ်းမှဖွင့်ထားတယ်သူတို့အိမ်ရင်လည်းနှုတ်ကပတ်တော်နဲ့ပဲအိပ်တယ်သူတို့ထိုင်ရင်လည်းနှုတ်ကပတ်တော်နဲ့ပဲထားတယ်သူတို့သွားတိုင်လည်းနှုတ်ကပတ်တော်နဲ့ပဲသွားတိုင်ထမင်းစားလည်းနှုတ်ကပတ်တော်နဲ့ပဲထမင်းစားတယ်ဘာဖြစ်လာလဲယုံကြည်ခြင်းကသူတို့ရဲ့အထင်းထဲမှာကြီးထွားလာအခုတကယ် millionaire တရားဟောဆရာကြီးတယောက်ဖြစ်လာကိုပိုင်းလေးရင်နေနဲ့လေးရင်နေအများကြီးလူတွေကိုလှူတဲ့သူတယောက်ဖြစ်လာတယ်ဝါဟာလေလုယာဖခင်ခင်ကြီးမားတဲ့ကောင်းကြီးမင်္ဂလာနဲ့အောင်မြင်မှုပေးတဲ့သူတယောက်ဖြစ်လာဘာကြောင့်မလဲကြားတာမှန်တဲ့အတွက်သင်္ဘာတွေကြားနေတယ်သင်္ဘာတွေမြင်နေတယ်ယုံကြည်ခြင်းမှာမျက်စိရှိတယ်ယုံကြည်ခြင်းကအသက်ရှင်တယ်ယုံကြည်ခြင်းမျက်စိရှိတယ်အဲဒါမို့သင်္ဘာတွေမြင်နေလဲအရေးကြီးတယ်သင်မြင်တဲ့အရာတွေကဖခင်ရဲ့ဖွင့်ပြချက်တွေဖြစ်ပါစေ။ဗျာဒိတ်တော်တွေ၊ယူပါယုံတွေ၊အိမ်မက်တွေမြင်မှာ။အာမင်။မိတ်ဆွေသိလား။ဘုရားသခင်ကဘသူတွေကိုဖွင့်ပြတလေဆိုရင်ဖွင့်ပြချက်ကိုစောင့်နေတဲ့သူတွေအများနဲ့ဖွင့်ပြ။ဖွင့်ပြချက်တွေကအလိုလိုရောက်လာမှာမဟုတ်။ဖွင့်ပြချက်တွေကိုစောင့်နေသူဖြစ်ဖို့ရတဲ့လိုတယ်ကျမတို့က။ပေတရုကိုဘုရားသခင်ကောင်းငင်ကနေပြီးတော့ခြုံတွေကြီးကိုဖွင့်ပြီးတော့အမမတန်ရှင်းတဲ့အကောင်တွေစားပါဟာဆိုပြီးတော့ယူပါယုံဖွင့်ပြဟာကျမတို့ရရန်ခွန်အားရတယ်ဒါပေမဲ့အဲ့ဒီယူပါယုံပေတရုရတာဘလို့ကြောင့်ရလာလဲစောင့်နေလို့ဖခင်နဲ့အချင်းယူပြီးတော့မျက်မှောက်တော်တွေမှာကိုရောကျွန်တော်ကိုဖွင့်ပြပါကိုရောကျွန်တော်ကိုစကားပြောပါဆိုပြီးစောင့်နေလို့ဖြစ်တယ်ကျမတို့ဘာတွေကိုပဲမြင်နေလဲနေ့တိုင်းမှာလူတွေဘာတွေ post လုပ်လဲဘယ်သူဓာတ်ပုံလှလှတင်လဲဘယ်သူဘေးကိုရောက်နေလဲဘယ်လိုအောင်မြင်တဲ့သူတွေကဘာတွေလုပ်နေလဲကျမတို့ရတာပဲမြင်တယ်။ဖះဖွင့်ပြတဲ့အရာတွေမမြင်။သူများဘာလုပ်နေလဲဆိုတာပဲသိရယ်။ကိုဘာလုပ်ရမလဲဆိုတာမသိ။သူများတွေဘေးကိုရောက်နေလဲပဲသိရယ်။ကိုဘေးကိုရောက်နေလဲမသိ။ကိုဘေးကိုသွားရမလဲမသိ။ကိုဘာလုပ်တဲ့လဲမသိ။ဖះနဲ့အချင်းယူဖို့လိုတယ်။နောက်ပြီးယုံကြည်ခြင်းမှာပါဇက်ရှိရယ်။ယုံကြည်ခြင်းကပါဇက်ရှိရယ်။ကျမတို့ပါဇက်ကနေဘာတွေပြောနေလဲ။ကျမခုနလေးပြောတယ်သင်ယုံကြည်ခြင်းသင်ပါခံစားရလေမဟုတ်သင်ပါလုံနေလေသင်ပါရပြောနေလေကျမတို့ပြောတာတခုယုံကြည်နေတာတခုဖြစ်လို့မရဘုရားကျောင်းမှာတော့ယုံကြည်တယ်ကျမ်းမာပြီဆိုယုံကြည်ရဲ့အိမ်ရောက်တော့နေမကောင်းတဲ့ကြောင်းနေဘုရားသခင်နဲ့ပတ်သက်ပြီးပုံကန်တဲ့ဇကားတွေအပြစ်တင်တဲ့ဇကားတွေဟိုလူတွေကိုဆဲဆိုတဲ့ဇကားတွေပဲပြောနေအဲယုံကြည်ခြင်းမဟုတ်ဘူးအယုံကြည်ခြင်းမှာမျက်စိရှိယုံကြည်ခြင်းမှာနားရှိယုံကြည်ခြင်းမှာပါဇက်ရှိယုံကြည်ခြင်းမှာလက်ရှိတယ်ယုံကြည်ခြင်းကအမြဲတမ်းလက်တွေ့လို့တယ်ယုံကြည်ခြင်းဆိုဖခင်စကားကိုကြားပြီးဘာပြန်လုပ်လဲဆိုတာအမြဲတမ်းပေါ်ပြတယ်အာမင်အဲ့တော့ဒီနေ့မှာညီကိုမောင်တို့ကျွန်မဆူတောင်းပေးခြင်းနဲ့တင့်ကို
ဖခင်တကယ်ယုံကြည်ခြင်းနဲ့နဲ့တယ်ကျွန်တော်တို့ဆက်လက်ပြီးတော့လဲတော့ဆက်လက်တူးပေါ်သွားမှာဖြစ်တယ်ပြီးခဲ့တဲ့အပတ်တုန်းကလည်းဝင်ငှခဲ့တယ်မိတ်ဆွေနားမထောင်ရသေးဘူးဆိုပြန်လဲပြီးတော့နားထောင်မှာဖခင်တကယ်ယုံကြည်ခြင်းကနေဝိညာဉ်ရေးကနေပယ်တစ်ခုဖြစ်တယ်ဖခင်တကယ်ယုံကြည်ခြင်းနဲ့အလုံးလုံးတယ်ယုံကြည်ခြင်းမရှိရင်သူ့ရဲ့စိတ်တော်နဲ့မတွေ့နိုင်ဘူးလို့ပြောထားတယ်ဒီယုံကြည်ခြင်းသင်ရဲ့အတ္တမှာရှိပါစေယုံကြည်ခြင်းစုကျေးစုယုံကြည်ခြင်းအသည့်ယုံကြည်ခြင်းဝိညာဉ်လက်နက်သင်ရဲ့အတ္တမှာရှိပါစေအာမင်ကျမနဲ့အတူဆုတောင်းရအောင်ကိုရောကျွန်တော်ကျမယုံကြည်ခြင်းအဖြစ်အောင်မြင်တဲ့သူဖြစ်စေပါယုံကြည်ခြင်းအဖြစ်တမိုင်းတွေကိုရေးတဲ့သူဖြစ်စေပါသင်တမိုင်းသက်ကိုရေးခြင်းနဲ့သူများတွေမလုပ်ဘူးတဲ့အရာတွေကိုလုပ်တဲ့သူဖြစ်ခြင်းနဲ့အသက်တော်အမှုတွေပြုတဲ့သူဖြစ်ခြင်းနဲ့ဆိုရင်သင်မှာယုံကြည်ခြင်းရှိမှရမယ်ယုံကြည်ခြင်းမရှိဘဲနဲ့သင်ဘာတစ်ခုမှလုပ်နိုင်မှာမဟုတ်ယုံကြည်ခြင်းက basics သင်နဲ့ကျမလိုအပ်တဲ့ foundation ဖြစ်တယ်အာမင်အခြေခံအုတ်မြစ်ဖြစ်တယ်ဒါကြောင့်အတူတကွဆုတောင်းအောင်ကိုရောကျွန်တော်ကျမယုံကြည်ခြင်းနဲ့တွားတဲ့သူဖြစ်စေပါတဲ့ကိုဖျားတဲ့ခင်တဲ့ယုံကြည်ခြင်းကိုချဲ့ပေးပါစေ။တင်ကြုံနေရတဲ့ဝိညာဉ်တိုက်ပွဲတွေထဲမှာရင်ဆိုင်နိုင်တဲ့ယုံကြည်ခြင်းပေးပါစေ။အားလုံးတို့ကဆုတောင်းရ။